깨어나요. ကောဇာတကရေတထောင်တောင်းရာရှစ်ဆယ်သုံးခုနှစ်နတ်တော်လာကွယ်နေ့ခရစ်နှစ်2023ခုနှစ်ဇန်နဝါရီလ18ရက်နေ့ပေါ့နိုင်ငံတကာနှစ်တကူနှစ်ဒီနေ့ကိုစလို့ရန်ကုန်တိုင်းဒေသကြီးလက်ကုမြို့နယ်မြန်လန်းခွန်မိုင်6ပါလုံးပါရှိတဲ့ဩရီဂျီနယ်အောင်မြင်ကျောင်းနယ်အတွင်းမှာတရင်သုံးကြတဲ့ဆရာတော်တန်ဃာတော်များဆရာကြီးဆရာလေးများတရားဝင်တရားလုံးအထုတ်ကြတဲ့ယောဂီများအားလုံးကိုဒီနေ့အားလုံးစုံနေစု
မိမိတို့ရဲ့မင်္ဂလာနှစ်ပတ်လည်အထိမ့်မှန်ဖြစ်ရှင်ကျမပြုလုပ်လှူဒန်းအပ်တဲ့ကုသိုလ်ပွဲဒီကုသိုလ်ပွဲမှာမိမိတို့ပြုလုပ်တဲ့ကုသိုလ်တွေကိုဦးဇင်းအားရည်ဆက်တော်ချအများပေးဝေပေးမယ်ရည်ဆက်မချမီတရားစကားလေးဦးဇင်းတို့ဟောကြားနိုင်ကြရအောင်ဒီနေ့ဦးဇင်းဘာများဟောပြခြင်းလဲဆိုရင်ပဋ္ဌာန်24ပစ္စည်းကိုဘဝနေနေပဋ္ဌာန်24ပစ္စည်းလို့ဘဝနေနေလို့ဒီလိုတရားကောင်းစီးလေးပြီးပြီးတော့ဦးဇင်းတို့ဟောကြားနိုင်ကြရအောင်ဦးဇင်းတို့လွတ်လွနေတဲ့ပတ္တယကုသိုလ်လက်ဆောင်စာအုပ်ကလေးဒီစာအုပ်ကလေးသဘောကျလို့ဆိုပြီးတော့ဒီနေ့လူရှင်လူမတွေရသူတို့တွေထပ်ပြီးတော့လှူကြတယ်ကုသိုလ်လက်ဆောင်စာအုပ်စာမျက်နှာ50တင်းအထက်မှာရှိတယ်နော်ပဋ္ဌာန်24ပစ္စည်းကုသိုလ်လက်ဆောင်စာအုပ်အကြီးတွေမြန်မာသေးတဲ့သူကဒီနေ့သရုပ်သားနဲ့သရုပ်သမီးစီမှာလူခံပြီးတော့ယောဂီရပိသားသူကတော့လူမခံနဲ့ပေါ့ပထမ24ပစ္စည်းဦးဇင်းကဘဝနေနီးလို့ခေါင်းစည်းပေးပြီးတော့ပြောပြချင်နော်ဘဝနေနီးပါတရားလည်းပြောကြည့်ပါဦးအဲဒီတရားမဟုတ်ကြမနာကြအတင်းပြီးအနန္တတဏ္ဍာကဘဖျားရှိခွေကြရအောင်အလုံးလိုက်ချင်ဆိုဗုဒ္ဓဂုံတော်မင်္ဂမျောကုသိုလ်မြတ်လို့ရှိကိုပါ၏ဗျာဓမ္မကုံတော်မင်္ဂမျောကုသိုလ်မြတ်လို့ရှိကိုပါ၏ဗျာသံဃာကုံတော်မင်္ဂမျောကုသိုလ်မြတ်လို့ရှိကိုပါ၏ဗျာမိဘကုံတော်မင်္ဂမျောကုသိုလ်မြတ်လို့ရှိကိုပါ၏ဗျာဆရာကောင်းတော်မင်္ဂမျောကုသိုလ်မြတ်လို့ရှိကိုပါ၏ဗျာသာတော်တရားနာနေကြပါတယ်ဗျာတရားဓမ္မပေါင်းတော်ကောင်းတို့တုံမင်းတရားချစ်ခင်စေကောင်းဝိညာဉ်ပါတယ်ဆိုတဲ့သင်္ဒရောစဉ်ပရိသတ်အပေါင်းတို့သည်ပြင်စနန္ဒဂုဏဘုရားကောင်တရားကောင်တန်ခါကောင်နေမိကုံဖာကောင်ဆရာသခင်ကျေးဇူးရှင်တို့ဤကျေးဇူးတော်အဆုံးကောင်တော်အနန္တတည်းကောအန္တထာနေစေနေတိုင်းစဉ္ညာတိုင်းအိတ်တော်လေတံလူတိုင်းတလည်းရွသည်စွာရှိခိုးလိုက်ကြကုန်ရာတည်းဒီဘဝနေနီးတဲ့ပထမ24ပစ္စည်းကိုသင်ပြောပြမယ်ပထမ24ပစ္စည်းအားလုံးရတာပဲလေအားလုံးဆိုကြည့်ပါဦးဟိတုပစ္စယောเสียโยธรรมะเสียโยวินัยเสียโยเมตตาเสียโยอาสาทะเสียโยปิณาเสียโยเสียโยเสียโยอาติวนาเสียโยธรรมะเสียโยวินัยเสียโย
တိပစ္စယောနတိပစ္စယောဝိကတပစ္စယောအဝိကတပစ္စယောတိသာကိုဟောတဲ့တရားမနာသေးပြီသူတို့ဟောတဲ့တရားကိုအရင်နားလိုက်တာဥစဉ်ပဋ္ဌာန်ကကိုယ်တိုင်လေးရွတ်တယ်လူများတွေကိုလည်းရွတ်ခိုင်းဒီပဋ္ဌာန်အသိပြီးတော့စွန်းတယ်ပဋ္ဌာန်ရွတ်ရင်အပွင့်တတ်ဖြစ်တယ်ပဋ္ဌာန်ရွတ်ရင်ပါတတ်ဖြစ်တယ်စီဝိုင်းလူဝင်ကျမ်းမာရေးကိစ္စတွေပွင့်လင်းစေတယ်လောကီလည်းကောင်းတယ်လောကုတ္တရာလည်းကောင်းတယ်သူကရွတ်တာဖတ်တာကြတော့သူကအပြင်းအယံကိုကာကွယ်အပြာကိုတိုက်ခိုက်တဲ့ရှံစသည်ပေါ့နော်အတရေတို့ရန်တို့ပါကွယ်တယ်။နတ်တရားလည်းအထူးချစ်ခင်ဆောင်လျှောက်တယ်။တရားရှုမှတ်တာကြတော့အတွင်းရန်ကိုပါကွယ်။အတွင်းရန်ဆိုတာဦးဇင်းတို့ဘုရားမြတ်စွာဘုရားပါလာတဲ့ဒီကိလေသာပေါ့နော်။ဒီကိလေသာအဆိုးတက်တရားနှိမ့်ဆက်တဲ့နောက်ရက်တဲ့ဖြစ်စီတဲ့အတွင်းရန်ကိုပါကွယ်။အပြင်းရန်လည်းတတ်တဲ့တိုက်တာတားမှဖြစ်တာ။အတွင်းရန်လည်းပိတ်တဲ့ပိတ်ထိုက်တာပိတ်ထားမှဖြစ်တာ။တို့အရဗလာနဇေလီပစ္စည်းလေးကိုပြောပြရအောင်နော်နံပါတ်1ဟိတုပစ္စယောဟိတုပစ္စယောတိဟိတုဟိတုသံယောတကနံဓမ္မနံတံသဗ္ဗဒါနာနေသရူပနံဟိတုပစ္စေနပစ္စယောမြတ်စွာဘုရားဒီပဋ္ဌာန်းကိုတရားသုံးခုနဲ့ကစုံလမ်းပြည့်နဲ့ပြန်ဖြစ်ပြီးတဲ့နောက်ပိုင်းရတနာကရတ္တဟာမှာတရင်သုံးဟိုတတ္တရဏခုနဌာနတရင်သုံးတာဗောလေရှင်ဥစွာတော်ဗောဓိပင်အောင်ခုနှစ်ရက်နောက်အဇဗလာတို့နောက်စင်ကမနတို့အာနိမိတတို့စသည်ဖြင့်တတရဏခန္ဓာဌာနတည်ရင်တော့အဲ့ထက်မှယရဏကရတ္တဟာဆိုတာရှိတယ်။ယရဏဆိုတာယရဏတွေပေါ့ကရဆိုတာအိမ်ယရဏတွေနဲ့တိဆောက်ဖန်ဆင်းပေးထားတဲ့အိမ်လို့ဒီလိုအဓိပ္ပာယ်ရတယ်။ဘုရားရှင်တည်ရင်တော့ဘုအတွက်နတ်မြမာတွေကယရဏတွေနဲ့တိဆောက်ဖန်ဆင်းပေးထားတာတဲ့။ကရဆိုတာတော့အိမ်လို့ပါလာပြန်ဒါပေမဲ့ဘုရားရှင်များတရင်သုံးတာအိမ်လို့ဘာသာပြန်တာထက်ကြောင်းလို့ဘာသာပြန်ရင်ပို့ပြီးတော့စီလျော်တဲ့သဘောရှိအဲ့ဒီယရဏာတွေနဲ့ဒီဆောက်ဖန်နေဖန်ဆင်းထားတဲ့ယရဏကရတတ္တဟပေါ့လေအမှတရင်သုံးနေလို့ပိဋကတ်သုံးပုံဆင်ခြင်းနောက်ဒီပဋ္ဌာန်းကိုလည်းဆင်ခြင်းတော့ပိဋကတ်သုံးပုံထဲမှာနောက်ဆုံးအပုံကအဘိဓမ္မာအဘိဓမ္မာခုနှစ်ကျမ်းထဲမှာလည်းနောက်ဆုံးကျမ်းပဋ္ဌာန်းကျမ်းပထမကျမ်းလည်းနည်းနည်းတယ်ကျင်ဝန်းတယ်ကျင်ပြိုက်တယ်နှရှင်းဘုရားရှင်ပုံမှန်နည်းနည်းလေးရထားတဲ့တပည့်ညွတ်ဉာဏ်တော်လည်းနည်းနည်းတယ်ကျင်ဝန်းတယ်ကျင်ပြတ်တယ်နှရှင်းတပည့်ညွတ်ဉာဏ်တော်ရဲ့နည်းနည်းကျင်ဝန်းမှုရဲ့ပထမကျမ်းရဲ့နည်းနည်းကျင်ဝန်းမှုရဲ့အမှားသွားဆုံးပြီးတော့အခိုင်ဖြစ်သွားတယ်စိတ်တရားအရင်ကြည်လင်ပြီးတော့စိတ်ကြောင့်ဖြစ်တဲ့စိတ်ဒဇယုတ်တွေနဲ့ကြည်လင်ပြီးတော့အမှားရောင်ကြီးတော်6ပါးကိုမြှုပ်တယ်တဲ့အဲ့ဒီရောင်ကြီးတော်6ပါးကကုဋ္ဌတိလောကရတ္တမှာပြန့်လွင့်နေတယ်လို့ဒီလိုဆိုတယ်။နီလပိတာလောဟိတာဆိုတဲ့တောင်ကြီးတော်ကြီးပေါ့လေ။နော်။လောကြီးတော်ချောင်းမှာကုဋ္ဌတိလောကရတ္တပြန့်လွင့်နေတယ်။ပြောမယ်ဆိုရင်ဘုရားရှင်ကပဋ္ဌာန်းဆင်ခြင်လိုက်တော့မှပို့ပြီးတော့အစွမ်းတွေတကိုးတွေပါဝါနေနဲ့ပုံပြည့်စုံသွားတယ်လို့ဒီလိုဆိုတယ်။တို့လူသားများဖြစ်တဲ့ဘုရားရှင်ရဲ့သားတော်သမီးတော်တွေဖြစ်တဲ့တို့အဖို့တော်ဒီပဋ္ဌာန်းကိုရွတ်လိုက်လို့ရှိရင်တဲ့အပွင့်တတ်ဖြစ်တယ်စီဝိုင်းလူမွေးကြမ်းမိုင်းကိစ္စတွေပွင့်လင်းရွတ်ရင်လည်းအပွင့်တတ်ဖြစ်တယ်လိုင်းနာကျင်သုံးရင်လည်းကောင်းတယ်ပဋ္ဌာန်းဒီအတိုင်းဝိပဿနာတရားရှုမှတ်မယ်ဆိုလို့ရှိရင်လည်းတမာတိတွေတက်ပြီးတော့ဝိပဿနာဉာဏ်ကြီးရှင်းပြီးတော့တရားထုတ်ပြတ်မြတ်ရတဲ့အထိဖြစ်တယ်လင်းတို့သာဖြစ်ခဲ့မှုတဲ့ယဟန်တော်900ကြီးပါလားလင်းတို့တွေတော်တယ်မှာလိုင်ကူထဲမှာယဟန်တော်တွေကပဋ္ဌာန်းတွေရွတ်တယ်သူဘာမှနားလည်တာမဟုတ်ဒီအတန်ကြားယုံနေဒီအတန်လေးနဲ့ဒီတည်တော့တဲ့အခါမှာဟိုးနတ်ပြည်မှာတက်ပြီးတော့နတ်သားတွေသွားဖြစ်တယ်ဒီကုသိုလ်လေးနဲ့နောက်ပိုင်းတို့ဘုရားရှင်လက်ထက်ကြတော့ရှင်သာရိပုတ္တရာရဲ့တပည့်900ဖြစ်ပြီးတော့ဒီပဋ္ဌာန်းတရားနာပြီးတော့ဗေညာဏတွေဖြစ်ကုန်တရားရှုမှတ်ပြီးတော့လောကီလည်းကောင်းတယ်လောကုတ္တရာလည်းကောင်းတယ်လို့ပြောချင်တယ်အဲ့ဒီတရားလေးဦးဇင်းတို့နားကြရအောင်ဘောဝနေနီလို့ဒီလိုတရားကောင်းစီလေးဦးဇင်းတို့ပြောထားတယ်ဟိတုပစ္စယောတိဟိတုဟိတုသံယောတကနံဓမ္မနံတံသမုဒ္ဒနာနေသရူပနံဟိတုပစ္စယနာပစ္စယောသာရဝတ္တယနာနေကြပါတယ်များတကရမအပေါင်းတရာကောင်းတို့ဟိတုပစ္စယောလို့ရွတ်လိုက်တာနဲ့တပြိုင်နဲ့တိယမှာသဘောပေါက်ရမှာကရေတောင်းမြေပါတယ်လေရေတောင်းမြေတဲ့တပင်လေးတပင်
ဒီပန်းပွင့်လေးတွေဆိုကြပါစို့ဒီပန်းပွင့်လေးတွေပန်းပွင့်လေးတွေအကိုင်းတွေအခက်တွေအလက်တွေနဲ့ပြည့်စုံတယ်ဆိုတာအောက်ကရေသောမြေကောင်းလို့ရေသောမြေကောင်းလို့အပွင့်လေးတွေဝေစားပြီးတော့လှပနေဒီအနံနေနဲ့ပြည့်စုံတယ်အောက်ကရေသောမြေကောင်းလို့ရေသောမြေသာမကောင်းရင်ဒီအပင်တွေကအကိုင်းတွေအခက်တွေအလက်တွေနဲ့မပြည့်စုံတော့ဘဲနဲ့တစ်ချောက်ပင်းဖြစ်ပြီးတော့တည်သွားမှာဘုရားရှင်ဟိတုပြည်စောရုပ်လိုက်တဲ့တိုင်းနဲ့ရေသောမြေဘိဓမာရှုတော်အောင်ကြည့်မယ်ဆိုရင်တော့ဟိတ်ချောက်ပါပေါ့ဘိဓမာသင်မှုတဲ့သူတွေဆိုတော့သိတာပေါ့ဟိတ်ချောက်ပါဆိုတာလောဘဟိတ်ဒေါသဟိတ်မောဟဟိတ်သုံးပါအလောဘဟိတ်အဒေါသဟိတ်အမောဟဟိတ်သုံးပါစုစုပေါင်းဘယ်နှပါလဲ6ပါကောင်းတဲ့ဟိတ်က3ပါမကောင်းတဲ့ဟိတ်က3ပါကောင်းတာကိုအလောဘအဒေါသအမောဟမကောင်းတာကိုလောဘဒေါသမောဟဟိတုပစ္စယောလို့ရွတ်လိုက်တာတဲ့ပြိုင်နဲ့တိရမှာရေတောင်းမြေတပင်းလေးတပင်းအကိုင်းတွေအခက်တွေအလက်တွေဝေစားတယ်ဆိုတာလှပတယ်တင့်တယ်တယ်ဆိုတာရေတောင်းမြေကောင်းလို့ရေတောင်းမြေမကောင်းလို့ရှင်မလှပတော့မတင့်တယ်တော့တိချောက်ပင်းဖြစ်ပြီးတော့တည်သွားမှာအဲ့ဒါဥစဉ်တို့ဒကာတော်မတွေဥစဉ်ပြောလိုက်ခြင်းတယ်ဟိတုပစ္စယောလို့ရွတ်လိုက်တာနဲ့တပြိုင်နဲ့ရေတောင်းမြေငါဟာငါဘဝအတွက်ငါမိသားစုအတွက်အရုမိသားစုတွေအတွက်မိသားစုရဲ့တန်တန်မှာမိသားစုတွေရဲ့စီမံတို့အိမ်မှာလိုအပ်နေတဲ့စီဝါရေးတည်ဟူသောအကန့်ခဲအသီးပွင့်လူမှုရေးတည်ဟူသောအကန့်ခဲအသီးပွင့်ဈာမရေးတည်ဟူသောအကန့်ခဲအသီးပွင့်အဲ့လိုအကန့်ခဲတည်အသီးအပွင့်တွေပွင့်လန်းစေဖို့အတွက်လှပစေဖို့အတွက်တင့်တယ်စေဖို့အတွက်အစဉ်ပြေစေဖို့အတွက်ငါဟာငါအိမ်မှာငါမိသားစုရဲ့တန်တန်မှာကောင်းတဲ့ရေတောင်းမြစ်တပွဲနေတဲ့သူလားမကောင်းတဲ့ရေတောင်းမြစ်တပွဲနေတဲ့သူလားရေတောင်းမြစ်မကောင်းရင်ဒီတစ်ပင်တေးပြီလေတစ်ချောက်ပင်ဖြစ်ပြီတော့ကိုကမကောင်းတဲ့ရေတောင်းမြစ်တပွဲအိမ်မှာနေတဲ့သူလားကောင်းတဲ့ရေတောင်းမြစ်တပွဲနေတဲ့သူလားခုခုကိုသုံးတယ်ဟိတုပစ္စယောရေတောင်းမြစ်နော်လောဘဒေါသဆိုတဲ့မကောင်းတဲ့ရေတောင်းမြစ်လားအလောဘအဒေါသအမောဟဆိုတဲ့ကောင်းတဲ့ရေတောင်းမြစ်လားလို့ခုခုကိုသုံးသပ်လို့ဒီလိုအစဉ်ပြောချင်တယ်နော်မကောင်းတဲ့ရေတောင်းမြစ်ဖြစ်နေတဲ့ဆိုရင်တော့ကောင်းတဲ့ရေတောင်းမြစ်ဖြစ်ပြုပြင်ပြောင်းလဲယူလိုက်ဒါဟိတုပစ္စယောဟိတုပစ္စယောပြီးတော့ပါလဲအာရမဏပစ္စယောအာရမဏပစ္စယောတိရူပယရဏသကောဝိညာဏဓာတုယတံသမျောတကနိသဓမ္မနအာရမဏပစ္စေနပစ္စယောတတယရဏသောတာဝိညာဏဓာတုယတံသမျောတကနိသဓမ္မနအရမဏပစ္စယနာပစ္စယောဘုရားရှင်ကိုရောမြတ်ကြီးကခြေသားတို့ခြေသမီးတို့တဲ့အာရမဏပစ္စယောကိုရွတ်လိုက်တာနဲ့တပြိုင်နဲ့အာရမဏဆိုတာအာယုံနဲ့အာရမဏဆိုတာဗာလဲနဲ့အာယုံအာယုံဆိုတာကမျက်လုံးမမြင်တဲ့သူကလေမျက်လုံးမမြင်တဲ့သူကကြိုးတန်းလေးခြင်ပြီးတော့ကြိုးတန်းအာယုံလေးနဲ့လမ်းလျှောက်သွားတယ်မျိုးလုံးမမြင်တဲ့သူကဒုက္ခလေးခံပြီးတော့ဒုက္ခလေးတောင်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 းဒုက္ခလေးထောက်ထောက်ပြီးတော့လမ်းလျှောက်သွားတယ်လို့တို့တွေဘဝတွေအသီးသီးရက်တည်ကြတဲ့အခါမှာအာယုံအသီးသီးနဲ့ရက်တည်ကြတယ်တဲ့အာယုံအသီးသီးနဲ့ရှင်သန်နေကြတယ်တဲ့သူအာယုံနဲ့သူလည်းရှိနေတာပဲနော်အာရမဏပစ္စယောတိရူပယရဏသကောဝိညာဏဓာတုယတန်သမျောတကနိသဓမ္မနအာရမဏပစ္စယနာပစ္စယောအဲ့ဒီအာယုံမှာလဲကောင်းတဲ့အာယုံနဲ့မကောင်းတဲ့အာယုံလို့ရှိတယ်တဲ့ကောင်းတဲ့အာယုံကိုပါဠိလိုအဋ္ဌာယုံလို့ဒီလိုခေါ်တယ်လူကျင်တဲ့တက်တက်သဘောကြတဲ့မြင်ကျင်တဲ့ကြားကျင်တဲ့အရာမှန်သမျှအဋ္ဌာယုံမလူကျင်တဲ့မနစ်တက်တက်သဘောမကြတဲ့အစင်မပြေတဲ့အလုံးမရှိတဲ့အာယုံမှန်သမျှအဋ္ဌာယုံကောင်းတဲ့အာယုံကိုတော့ဗါတယ်လေအဋ္ဌာယုံမကောင်းတဲ့အာယုံကြတော့အဋ္ဌာယုံအာရမဏပစ္စယောတိရူပယရဏသကောဝိညာဏဓာတုယတံသမျောတကနိသဓမ္မနအာရမဏပစ္စယနာပစ္စယောရူပဆိုတာရုပ်ကိုပြောတာရူပဆိုတာဗာလဲလေသက္ခုဆိုတာဒီမျက်လုံးကိုပြောတာသက္ခုဆိုတာဗာလဲလေဒီမျက်လုံးနဲ့ဒီရုပ်ကိုလှမ်းကြည့်တဲ့အခါမှာကြီးနေတဲ့သူရဲ့စိတ်ထင်းမှာအိဋ္ဌာယုံဆိုတဲ့ကောင်းတဲ့အာယုံဖြစ်ပါစေတဲ့အနိဋ္ဌာယုံဆိုတဲ့မကောင်းတဲ့အာယုံမဖြစ်စေနဲ့တဲ့မိဘနဲ့သားသမီးရှိတော့အကြည့်မယ်နော်မိဘသားသမီးကိုကြည့်လိုက်တယ်မိဘရဲ့မျက်လုံးထဲမှာဒီသားသမီးရဲ့နေမှုထိုင်မှုပြောမှုဆိုမှုဟာအိဋ္ဌာယုံဆိုတဲ့ကောင်းတဲ့အာယုံဖြစ်နေသလားအနိဋ္ဌာယုံဆိုတဲ့မကောင်းတဲ့အာယုံဖြစ်နေသလားအိဋ္ဌာယုံဆိုတဲ့ကောင်းတဲ့အာယုံဖြစ်အောင်လုပ်
အဲ့လိုပဲသံသမီးရကြီးအဖေမျိုးပြန်ကြည့်ပြီတခါတခါကျတော့သားလေးတွေသမီးလေးတွေနေတဲ့ထိုင်တဲ့ပြောတတ်ဆိုတတ်ရှိတယ်နော်ရှုပ်အဖေတွေအမေတွေကမနေတတ်မထိုင်တတ်မပြောတတ်မဆိုတတ်သံသမီးကဟိုစိုးနေတယ်ဆိုလို့ရှိရင်တော့မိဘဆုံးမမယ်ဆိုလို့ရှိရင်ပုံပြင်နေပြောပြီးတော့ဆုံးမမလားရတယ်ဇတ်တော်တွေနိဗ္ဗတ်တော်တွေကနေယူပြီးတော့ဆုံးမမလားရတယ်ဘိုးမင်္ဂလာတုတ်ကစကလုံးတွေယူပြီးတော့ဆုံးမမလားရတယ်အဲဒီခါတခါကြီးအဖေတွေအမေတွေအပိုးမကြိုတာရှိတယ်ဟူယူပြီးတော့ဖြည့်ချင်တိုင်းဖြည့်၊နမရီရန်ဖြည့်၊ကလေးတွေရှိဆွဲဆိုရဲ့စသည်စီးပွားရေးကောင်းကောင်းမလုပ်စသည်ပေါ့လေအဖေမေဆိုတာလည်းရှိတာပေါ့အဲ့ဒီအဖေမေဆိုတော့ဒီသားနဲ့တမီးတွေဘလို့သွားပြောမလဲအဖေဘလို့လို့အမေဘလို့လို့ပြောလိုက်ရင်ငါမွေးထားတဲ့မြောက်ကငါ့ကိုပါပြန်ဖြစ်တယ်ဆိုဒီလိုတော့ပြန်ပြောတယ်နော်မင်းကငါ့ကိုချီရခြင်းပြန်ပြီးတော့တိုင်းနေတာလားငါ့ကိုခွာရခြင်းတိုင်းနေတာလားငါမွေးလို့ကြီးလာတဲ့လူကငါ့ပြန်ပြောနေတယ်ဒီလိုပြန်ပြောတယ်နော်။ဘာပဲဖြစ်ဖြစ်လူကြီးဆိုတော့ကိုယ်ကသာသမီးကိုသာသမီးကိုဆုံးမကျင်တာသာသမီးကပြန်ပြောတယ်ဆိုရင်သိတယ်မကြိုက်။နေလည်းမသိတတ်ဘူး။သာသမီးနေနေပြန်ပြောတာတော်တော်ခက်တယ်။အဲ့ဒါဆိုတော့သာသမီးနေနေပြန်ပြောရတာခက်တော့ကဲအမေတို့ဖေတို့ရေးကြောင်းသွားရိတ်တာသွားမတရားစကားနေပါလိမ့်ဝင်။ဘုန်းကြီးကဆုံးမလိမ့်မယ်။သူတို့တော့မနိုင်တော့ဘူး။ကြောင်းသာသွားပြီလား။အရမဏပစ္စယောတိရူပယရဏသကဝိညာဏဓာတုယံတံတမျောတကနိသဓမ္မနအရမဏပစ္စယနာပစ္စယောရူပဆိုတာရုပ်သကုဆိုတာမျက်လုံးမိမသာသမီးကိုကြည့်လိုက်တဲ့အခါမှာမိမရဲ့စိတ်ထဲမှာကောင်းတဲ့အာယုံအိဋ္ဌာယုံဖြစ်နေပါစေတဲ့အဲ့လိုပဲသာသမီးကနေပြီးတော့အဖေတွေအမေတွေရဲ့နေမှုထိုင်မှုပြောမှုဆိုမှုစသည်ကြည့်လိုက်တဲ့အခါမှာလဲသာသမီးတွေရဲ့စိတ်ထဲမှာကောင်းတဲ့အာယုံဖြစ်နေပါစေတဲ့ဆရာနဲ့တပည့်ရှုတော်အောင်ကြည့်မလားဆရာတပည့်ကိုကြည့်လိုက်တာနဲ့တပည့်နဲ့ဆရာစိတ်ထဲကောင်းတဲ့အောင်ဖြစ်နေပါစေ။တပည့်ကဆရာကိုကြည့်လိုက်တာနဲ့တပည့်နဲ့ဆရာရဲ့ကိုယ်မူယာနှုတ်မူယာစိတ်မူယာဟာကောင်းတဲ့အာယုံဖြစ်နေပါစေ။အဲ့ဒါရူပယရဏသကုဝိညာဏဓာတု။နောက်တတ။ပတ္တယရဏသောတာဝိညာဏဓာတုယတံသမျောတကနိသဓမ္မနံအရမဏပစ္စယနာပစ္စယောစူးကြည့်ပေါင်းတို့ဖွဲ့တယ်ရူပယရဏအန္တယရဏကာဏဝိညာဏဓာတုယတံသမျောတကနိသသမဏအရမဏပစ္စယနာပစ္စယောသူတင်မြန်ပဇာကလေးတွေလှုပ်ပြီးတော့ပစ္စယောပစ္စယောချနေတယ်လို့လိုက်ကြည့်။စောင်းမြာသေးတဲ့သူတွေဒီမှာသူသူတို့သားနဲ့သူတို့သမီးဖြစ်တဲ့ကိုမျိုးနဲ့ဖူးမြတ်ပြည့်စုံစီမှာစောင်းကြီးတွေမြာသေးတဲ့ဖိုးဖွားတွေရတယ်ဒီလူခံကြ။သူတို့ကယောဂီတွေကိုလှူတာဆိုတော့ပို့ပြီးတော့သူတို့အတွက်အကျိုးကျေးဇူးကြီးမားတယ်ဒီစာအုပ်တွေကမရွတ်တဲ့သူတွေမဖတ်တဲ့သူတွေဝါသနာမပါတဲ့သူတွေသွားလှင်အလကားပဲပူချတီချတယ်တကယ်လှုပ်တဲ့သူလို့တော့လေသူတို့သိတ်ကျေစုတယ်သူသိတ်ကျေစုများတယ်သိတ်အကျိုးကျေစုရှိတယ်သိတ်ကုသိုလ်ရတယ်နော်ရွတ်နေတဲ့မြဒီလူတဲ့လူမှကုသိုလ်ရတယ်ဒီစာအုပ်ကလေးပိုက်ထားနေတဲ့မြရွတ်နေတဲ့မြယောဂီတွေဆိုရင်မနေ့တခါညတခါရွတ်ဒီလိုရွတ်တိုင်းရွတ်တိုင်းစာအုပ်တူတဲ့သူတွေမှကုသိုလ်ရဥစဉ်တို့မှကုသိုလ်ရနော်တတတတယရဏသောတာဝိညာဏဓာတုယတံသမျောတကနိသဓမ္မနံအရမဏပစ္စယနာပစ္စယောတတဆိုတာအတန်တဲ့တတဆိုတာဗာလဲလေသောတာဆိုတာကနာသောတာဆိုတာဗာလဲလေ
ကိုယ်အတန်ကြားလိုက်တာနဲ့တပြိုင်တည်းတစ်ဖက်သူရဲ့စိတ်ထဲမှာအာရမဏပစ္စည်းရောလေကောင်းတဲ့အာယုံဖြစ်ပါစေမကောင်းတဲ့အာယုံမဖြစ်စေနဲ့ကောင်းတဲ့အာယုံလို့ဆိုတဲ့အိဋ္ဌာယုံဖြစ်ပါစေမကောင်းတဲ့အာယုံလို့ဆိုတဲ့အနိဋ္ဌာယုံမဖြစ်စေနဲ့တချို့ပြောတာဆိုတာအတန်လေးကတိတ်ပြီးတော့ဟိုတာယာတယ်ညင်ချောင်းညင်ညောင်းတယ်တချို့ကစိတ်ကကောင်းနေသည့်တိုင်အောင်အပြောအဆိုမတတ်တော့တော်တော်အဆင်မပြေတာမျိုးလည်းရှိတယ်နော်ကိုကသူများပြောတဲ့စကားကြတော့ကိုကတာတာယာလေးညင်ညင်ညောင်းညောင်းလေးနုနုညံ့ညံ့တိတ်တိတ်မွမ့်မွေလေးသူတို့ကိုမကြားကြင်လားကြားကြင်လားကြားကြင်တယ်ကိုကသူများကိုပြောပြီဆိုတော့လေငါဒီလိုပဲပြောတတ်လို့ငါဒီလိုအကျင့်ပါနေလို့ဆိုပြီးတော့ဒီလိုအကြောင်းပြတာရှိတယ်နော်ကိုကသူများစီရအတန်ကိုတာတာယာညင်ညင်ညောင်းညောင်းကြားကြင်တယ်ဆိုရင်ကိုစီရအတန်နဲ့တာတာယာပြောပေါ့တကားတကားတကားကြီးတွေမိုင်းကြီးတွေလေအဲတကားကြီးကတကမကြီးကိုခိုင်းเสียရှင်တကမကြီးကတကားကြီးခိုင်းเสียရှင်အလုပ်ခိုင်းเสียရှင်ခေါ်တဲ့လေတန်နဲ့ဒီတိုင်းကိစ္စရှိရင်ခေါ်တဲ့လေတံမတူဘူးနော်တော်တော်လေတံကွာတယ်နော်တကုတ်ကအလိုရှိရင်ခေါ်တဲ့လေတံအလိုမရှိရင်ခေါ်တဲ့လေတံတော်တော်ကွာတယ်နော်ဦးစင်းရဲ့တကမတရားကိုသူကကရင်ဆိုတော့ကရင်နေမှာခေါ်ပြီးဆိုရင်ပူကြီးပူကြီးဇတာမြဲမြဲနုံနုံနဲ့ခေါ်တာပေါ့လေအတူအမေကပူကြီးရေပူလေးရေဒီလိုခေါ်ပြီးဆိုတော့သူသမီးကတိပီတိပီအဲ့လိုခေါ်တာနဲ့တိပီပြီးပြီသူအလိုခေါ်ရင်အဲ့ဒါခိုင်းစရာရှိလို့ခေါ်တာကိုကသူများအတန်ကိုညင်ညောင်ညောင်ကြားခြင်းကိုကလည်းသူများကိုသူများစီရအတန်ကိုကိုကညင်ညောင်ကြားခြင်းကိုကသူများကိုပြောရင်လေတာတာယာညင်ညောင်ညောင်ပြောပေါ့တောတာထွက်တဲ့အခါတော့တမျိုးပေါ့နော်တတ္တကိုအတန်ကြောင့်သူများမှာအနှောက်အယှက်မဖြစ်စေနဲ့တဲ့ကိုအတန်ကြောင့်သူများမှာအိဋ္ဌာယောဆိုတဲ့ကောင်းတဲ့အံဖြစ်ပါစေနော်နောက်တစ်ခုကခန္ဓာခန္ဓာယရဏကနဝိညာဏဓာတုယတသမျိုးတကနိသတမနအာရမဏပစ္စိဏပစ္စယောခန္ဓာဆိုတာအနတ်ခန္ဓာဆိုတာနှာခေါင်းခန္ဓာဆိုတာဘာလဲလဲအနတ်ခန္ဓာဆိုတာနှာခေါင်းတဲ့ကိုယ်အနတ်ကြောင့်တစ်ဖက်လူရဲ့စိတ်ထဲမှာနှာခေါင်းထဲမှာအာယုံထဲမှာမကောင်းတဲ့အနတ်အတ္တတွေမကောင်းတဲ့အာယုံတွေပဲဖြစ်စေနဲ့တဲ့အခုလို့ဆိုလို့ရှိရင်ချွေးတီတန်တွေထွက်ပြီလေ။ဟူအိုင်လာတော့ချွေးတီတန်တွေထွက်ပြီ။ကိုယ့်ရဲ့အနံ့ကြောင့်တစ်ဖက်လူမှာအနှောက်အယှက်မဖြစ်စေနဲ့။ခန္ဓာကိုယ်ဆိုတာညတော်ဦးစင်ဟောသေးတယ်။ပုတ်တိန်ပုတ်တဲ့သဘောရှိတယ်။နော်ခန္ဓာကိုယ်ကပုတ်တဲ့သဘောရှိတယ်။ဥက္ကရဏတံဝပက္ကရဏတံဝအထက်မျက်စိနားနှာခေါင်းဆိုတဲ့ဒီအထက်အပေါက်တရားနဲ့ယူစည်းကြနေတယ်။ပက္ကရဏတံဝအောက်ကဝဆမဲ့ပတ္တဝမလို့ခေါ်တဲ့ကြီးကြီးချင်းချင်းဆွနဲ့အပေါက်တရားလည်းယူစည်းကြနေဆွဆုပ်ပဲဖြစ်တယ်တဲ့ဒီခန္ဓာကိုယ်ကနော်အဲ့လိုယူစည်းကြနေတဲ့ခန္ဓာကိုယ်ဆိုတော့ခန္ဓာကိုယ်ကပြန်ထွက်တဲ့အရာမှလည်းဘာမှမြန်တိုးစရာမရှိဘူး။ခေါင်းသမင်းလေးတသက်ကြီးမြန်မြန်နုံနုံလေးထားတယ်။ဒီသမင်းကခေါင်းကပြန်ထွက်တဲ့အရာပြန်ကြည့်။ဘာမှမြန်တိုးစရာမရှိဘူးနော်။ခေါင်းတွေမလျော့ဘဲနဲ့နှင်းဆဲထားကြည့်။မကောင်းတဲ့ဉာဏ်ထွက်တာ။မျက်လုံးကထွက်တဲ့အရာကြည့်မလား။နှာခေါင်းကထွက်တဲ့အရာကြည့်မလား။နားကထွက်တဲ့အရာကြည့်မလား။ပါးစပ်ကထွက်တဲ့အရာကြည့်မလား။မွေးညင်းပေါက်တရားထွက်တဲ့အရာကြည့်မလား။မြန်တိုးစရာဘာမှမရှိဘူး။ဒါအပေါ်ပေါက်ပဲရှိသေးတယ်နော်အောက်ပေါက်ဆိုရင်တော့ပြောမနေနဲ့လားအဲ့ဒါဆိုတော့ကိုယ်အနံ့ကြောင့်တစ်ဖက်လူမှမကောင်းတဲ့အာယုံမဖြစ်စေနဲ့တဲ့ကောင်းတဲ့အာယုံဖြစ်ပါစေဘုရားရှင်ကလည်းအမြုံမြင်သိကြည်တာပဲဒါရီယအစလိုက်ပြောထားတာနော်ဒါရီယအစလိုက်ပြောထားတာခန္ဓာခန္ဓာပြီးတော့ဗါတယ်ရတ္တရတ္တယရဏဇေဝဝိညာဏဓာတုယတသမျောတကနိသဓမ္မနအာရမဏပစ္စေနပစ္စယောရတ္တဆိုတာကအယတာဇေဝဆိုတာကရှာနော်အစားတော့စားပြီဆိုလို့ရှိရင်တဲ့ရတာရှိတာစားတဲ့စကားပြောပြီဆိုလို့ရှိရင်လေတဲ့ရတာရှိတာပြောတဲ့အကျိုးမဲ့တာလည်းရှောင်မပြောနဲ့နော်ရတ္တယရဏဇေဝဝိညာဏဓာတုယတသမျောတကနိသဓမ္မနအာရမဏပစ္စေနပစ္စယောအစားတော့စားပြီဆိုလို့ရှိရင်လေအာဟာရဖြစ်တာစားတဲ့အာဟာရမဖြစ်တဲ့ဥပတ်ဖြစ်စေတဲ့အပုံအသွိုးတွေမစားနဲ့တဲ့အပုံအသွိုးစားလို့ရှိရင်အာဟာရဖြစ်ပါမလားဥပတ်ဖြစ်တယ်နော်စိတ်အာဟာရနဲ့ရုပ်အာဟာရနဲ့ဘုရားရှင်ကလည်းအာဟာရပစ္စည်းမှလည်းဟောတယ်။စိတ်အာဟာရရဲ့ရုပ်အာဟာရရဲ့ရုပ်အာဟာရဖြစ်စီမှုအတွက်အာဟာရဖြစ်စီတာတွေအစားပေးတဲ့စိတ်ကိုလည်းအာဟာရဖြစ်အောင်နေတဲ့တခါတခါတို့ကဟိုစိတ်အာဟာရရုပ်အာဟာရတွေမှလည်းဥပ္ပတ်ဖြစ်တာတွေရှောက်ရှောက်စားတာရှိတယ်။ဟိုအရင်နေ့တွေကနှစ်ရက်သုံးရက်ကချက်ထားတဲ့ထမင်းပေါ့လေဒီထမင်းကနေ့လွန်ခဲ့တဲ့နှစ်ရက်သုံးရက်ဆိုဒီနေ့လောက်အထိထမင်းကတိုးပြီနိဒီသွိုးနေတဲ့ထမင်းသွားစားပြီဆိုလို့ရှင်အာဟာရဖြစ်ပါမလားမဖြစ်တော့ဥပ္ပတ်ဖြစ်သွားမှာလေနော်အဲ့လိုပဲတဲ့စိတ်အာဟာရနဲ့ရုပ်အာဟာရရုပ်အာဟာရမှလည်းအာဟာရမဖြစ်တာကိုစားပြီဆိုလို့ရှင်ဥပ္ပတ်ဖြစ်တယ်တဲ့
အဲ့လိုပဲစိတ်ကလည်းဒီအတိုင်းအပုပ်သုံးမစားနဲ့ရုပ်ရုပ်ဖြစ်တဲ့ရုပ်ဝတ္ထုလည်းအပုပ်သုံးမစားနဲ့ဥပတ်ဖြစ်တယ်စိတ်ပိုင်းဆိုင်ရာလည်းအပုပ်သုံးမစားနဲ့ဥပတ်ဖြစ်တယ်ကိုယ်စိတ်ထဲမှာအပုပ်သုံးကြီးဖြစ်ကြည့်ဧတံမေဇယစိတ်ဝင်ကြည့်ဥပတ်ဖြစ်တယ်အလိုလိုလေးနေဒေါသစိတ်ဝင်ကြည့်ရာဂစိတ်မာနစိတ်အိုးမကောင်းတဲ့စိတ်တွေပေါ့လေဒီစိတ်တွေဘယ်စိတ်ဘယ်သူပဲဖြစ်ဖြစ်ဝင်ဥပတ်ဖြစ်တယ်လေးနေတာအဲ့ဒီစိတ်မရှိရင်ပေါ့တို့ကတရားနာနေတယ်လေဘာစိတ်မှမရှိသူများကိုမနာလိုတဲ့စိတ်လည်းတို့မှမဖြစ်ဘူးမကျေနပ်တဲ့ဒေါသစိတ်လည်းမဖြစ်ဘူးမကျေနပ်တဲ့ဒေါသစိတ်လောလောဆယ်ဖြစ်ရလားအဲဦးဇင်းကအခု17နှစ်ကျွဲ17နှစ်လောက်တရားဟောလိုက်ပြီဆိုရင်တော့အဲ့ဒီဒေါသစိတ်ဖြစ်နိုင်တယ်အဲ့ဒီဒေါသစိတ်ဖြစ်နိုင်တယ်သူများစီမရောကိုယ်စီရောက်လာလောလောဆယ်ဒေါသလည်းကင်းနေတယ်လေအဲ့ဒီစိတ်တွေမရှိတော့စိတ်ကပေါ့နေတယ်အဲ့ဒီစိတ်တွေရှင်တို့စိတ်ကလင်းနေတယ်တို့ဖုံးနေတုံးကြတာတက်စကရင်ဖုံးလေးတွေတုံးကြတာလေတော်တော်များများအဲ့ဒီဖုံးလေးနဲ့ဓာတ်ပုံလေးတွေညာအတန်ပိုင်လေးတွေထက်ကိုကြိုက်တာလေးတွေရှောက်ရှောက်ထက်ထက်ထက်မှန်ရင်မှန်ရင်နဲ့ဖိုင်တွေကများလာဖိုင်တွေကများလာပြီဆိုရင်မမ်မိုရီကများလာပြီးတော့လေးလာနော်လေးလာပြီးတချို့ဖုံးနေဆိုရင်ကိုကဟိုဘလူကတင်ဆုံးတယောက်ကဖုံးပေါ်လို့ရှိရင်ဒီဆွဲတဲ့ဟာကိုဆွဲတာဆွဲနေတာဆွဲလို့မရနိုင်ဘူးအဲ့လိုတိကိုလေးလာကလကကိုတစုံတယောက်ကိုခေါ်ခြင်းနဲ့ခေါ်တဲ့နဘကတွီးတွီးတွီးတာမြည်နေတာတူတူးသောအတန်မြည်နေတာရှိရဲ့ခေါ်တဲ့နဘပိုင်ရှင်စီကိုမရောက်အဲ့လောက်ထိလင်းနေအထက်မှာဖိုင်နေများနေလို့ဘာနေများနေလို့အေးအဲ့ဒီထက်ကမလိုဘူးထင်တဲ့ဟာလေတခါတခါတချို့ဓာတ်ပုံတွေမလိုဘူးတချို့အတန်ဖိုင်နေမလိုဘူးတချို့ဗီဒီယိုတွေမလိုဘူးအရေးတကြီးကိုအတွက်လိုအပ်တာတော့ရှိတာပေါ့နော်အရေးမကြီးတဲ့မလိုတဲ့အရာတွေရှောက်ပြီးတော့တတိလောက်လိုက်အဲ့လိုတဏှိလောက်လိုက်ပြီဆိုလို့ရှိရင်အဲ့ဖိုင်လေးတွေကပေါ့သွားတယ်သုံးလို့ကောင်းပါတယ်တခါတခါတို့ရရဲ့ဘဝမှာမလို့အပ်တဲ့အရာတွေနဲ့ရှောက်ပြီးခေါင်းတွေလေးစိတ်တွေညစ်တယ်အများကြီးပဲတေချာစဉ်းစားကြည့်တယ်တေချာစဉ်းစားကြည့်နော်တခါတခါမလို့အပ်တဲ့အရာတွေနဲ့တို့ခေါင်းတွေလေးပြီးတော့စိတ်တွေညစ်တယ်လေးနေတာအဲ့ဖုံးလေးလိုပဲမလို့အပ်တာတွေတဏှိလောက်လိုက်ကိုယ့်ရဲ့ခေါင်းကြီးကကိုယ့်အုံနောက်ကြီးကအမိုက်ကုန်ကြီးမျိုးမဟုတ်ဘဲနဲ့ဟူဟာဆိုတဲ့အငြင်းကြီးလာတဲ့တရားဆိုတဲ့အငြင်းကြီးလာတဲ့လောဘအငြင်းကြီးဖြစ်စေတဲ့အရာဒေါသအငြင်းကြီးဖြစ်စေတဲ့အရာအိတ်တမစ္ဆေအငြင်းကြီးဖြစ်စေတဲ့အရာဒီအရာတွေရှောက်ရှောက်ထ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 ဲပါများတော့ဖုံးလို့ပဲလင်းလုံးပြီးတော့မကောင်းဘူးကိုအုံနောက်ကြီးကလည်းထဲပါများရင်တော့မကောင်းတော့ဘူးနော်တချို့တွေဒီလင်းလုံးလို့ဒီလောကနဲ့အဆိုးလောကနဲ့မခံနိုင်လို့ဘုံကနေပြက်လဲပြီးတော့တချို့တက်ထက်သွားတာတွေတွေးတိုးသွားတာတွေဟိုးအများကြီးပဲကိုကိုတေချောင်းကြံစီတဲ့အထီကိုဖြစ်တတ်တယ်။မလိုတာတွေထက်မထားနဲ့လို့ဓလိလုံးမလိုက်လို့ဒီလိုလေးဥစီအောင်ပြောချင်တယ်နော်။ဒီနေ့သရိုသားကြီးဖြစ်တဲ့ကိုမျိုးဦးတို့မဖူးမြတ်ပြည့်စုံလို့မလိုတာတွေထက်မထားနဲ့ဘဝတလျှောက်ဓလိလုံးလိုက်။အများကြီးပဲဒုက္ခောင်းတွေမှာမလိုတာတွေထက်ထတာရှိတယ်နော်။လူမျိုးမျိုးနတ်အဖုံဖုံဘုန်းကြီးအထွေထွေသီလရှင်အကြောင်းအကြောင်းကိုသီလရှင်လည်းသူအကြောင်းနဲ့သူတော့ထည့်ထားမှာ။ဘုန်းကြီးနေတဲ့သူအကြောင်းနဲ့သူထည့်ထားတာရှိမှာ။လူတွေလည်းထည့်ထားတာရှိမှာပေါ့။ကလေးဆရာဘုန်းကြီးပြောတာလူတယောက်တစ်ချက်တော့ရှိတယ်ကွာ။ဟိုပထမတော့နားမလည်ဘာများပြောလဲ။ပုစံတစ်ချက်ပြောတာလားကွာ။မဟုတ်ဘူးတဲ့။လူတယောက်တစ်ချက်ရှိတယ်ဆိုတာကအကြက်တဲတစ်ခုရှိတယ်ပြောတာ။လူတယောက်တစ်ချက်တော့ရှိတယ်ကွာ။အဲ့ဒီတစ်ချက်ကတခါတခါချပြလို့ရတယ်တဲ့။ထုတ်ပြလို့ရတယ်တဲ့။တခါတခါကျတော့ချပြလို့မရဘူးတဲ့။ထုတ်ပြလို့မရဘူးတဲ့။သူ့တန်တန်မှာကြည့်နေတော့ပြည့်စုံနေတယ်အစဉ်ပြေနေတယ်။စနေထင်ရပေမဲ့သူ့အကြက်နဲ့သူတော့ရှိတတ်တယ်တဲ့။လူတယောက်မှာဘယ်လောက်ရှိတယ်တဲ့လဲ။အဲ့ဒါဦးဇင်းမုံပြင်းနယ်မှာတရားသွားဟောတာဟိုမုတ်ပလင်ဆိုတဲ့ကျော်မှာတရားဟောပြီပလင်ဘောပြန်ဆင်းလာဆင်းလာတော့အဲ့ဒီမုံတကမကြီးတယောက်ကပါပြောမုံတန်လေးနဲ့အရှင်ဘုရားဦးဇင်းအဲ့ဒီစကားလေးထပ်ပြောမိတာဟုတ်အရှင်ဘုရားတဲ့အရှင်ဘုရားလူတယောက်တစ်ချက်ရှိတယ်ပြောတာတပြည့်တော်တစ်ချက်မကဘူးတစ်ဆယ်လောက်ကိုရှိနေတာတချို့ကျတော့တစ်ဆယ်လောက်ကိုရှိတာဒါသဘာဝပေါ့လေတခါတခါတို့လေအဲ့ဒီလေးရောင်ရှောက်ရှောက်ထဲတာသိမ့်မထဲကြနဲ့လို့ဒီလိုလေးပြောချင်တယ်နော်ဓလိလုံးတင်တာလောက်ပလိုက်ရတ္တယရဏဇေဝဝိညာဏဓာတုယတံသမယတကနေသတ္တမနအရမဏပစ္စယနာပစ္စယောအာဟာရဖြစ်ဖို့အတွက်တကယ်လက်ဆက်တဲ့ကောင်းတဲ့အရာတွေစားမှအာဟာရဖြစ်တယ်အပုပ်သွေးတွေစားရင်အာဟာရမဖြစ်ဘူးအဲ့လိုပဲရုပ်အာဟာရစိတ်အာဟာရလည်းဒီအတိုင်းပဲလက်ဆက်တာတွေစားမှအပုပ်သွေးတွေစားရင်အာဟာရမဖြစ်ဘူးဥပတ်ဖြစ်တယ်တို့တကမကြီးတွေအပုပ်သွေးစားဖို့မှာပါစိတ်အပုပ်သွေးလေဆိုရပါစို့ကွာចောင်းတက်နေတယ်ចောင်းသားဘဝចောင်းသူဘဝတည်းကိုနဲ့အမြင်သိပ်မကြည့်တဲ့မျက်လုံးနဲ့သိပ်အစင်မပြေတဲ့တယောက်ရှိခဲ့ဘူးတဲ့ဆိုရပါစို့အမှတရားစခန်းရောက်လာပြီ
အဲ့ဒီလူနဲ့အမတ်တမဲ့သွားဆုံးတယ်ဒါမှမဟုတ်လမ်းသွားရင်လည်းအမတ်တမဲ့တနေရာမှာဆုံးတယ်တူတူတူဘာပြောလဲအဲ့ကောင်မကအကြောင်းနဲ့ကြည့်မရဘယ်တည်းကကြည့်မရတာလဲလေကျောင်းတော့ကကျောင်းတက်တဲ့ကာလဆိုတော့အကြာကြီးအကြာကြီးမကြခဲ့ဘူးလားကြာလားကြာခဲ့တာအဲ့ဒီအရာကြီးကိုစိတ်အပေါ်သူကြီးသူပြန်စားတာသူပြန်စားတော့ဘာဖြစ်လဲဆိုတော့လေးတာပေါ့ဥပတ်ဖြစ်တာပေါ့နော်ရုပ်အပေါ်သူလည်းမစားနဲ့စိတ်အပေါ်သူလည်းမစားနဲ့လို့ဒီလိုဥစဉ်ပြောချင်နော်ရတ္တနောက်ဖွတ်တော့ဘုဒ္ဓဘာယရဏံကာယဝိညာဏဓာတုယံတံတမျောတကနိသတ္တမနံအရမဏပစ္စယနာပစ္စယောဖုဒ္ဓဘာဆိုတာအထိတိကာယဆိုတာဟောဒီခန္ဓာကိုအိုးဘုရားရှင်ဥပမာပေးထားတာတော့လေပြီးပါရင်ရေကွင်းထဲမှာနေတဲ့ကလေးလေးဟာတဲ့ကလေးလေးကိုပြီးဆိုရင်အဖေနဲ့အမေကသားလေးရဲ့တိတ်ပါတိတ်ပါသမီးလေးရဲ့တိတ်ပါတိတ်ပါဆိုပြီးတော့ပို့တတ်ချော့မော့ပြီးအဲ့ဒီအဖေမေရဲ့အထိအတွေ့အကြုံအဲ့ဒီကလေးကအမြန်ဆုံးအငိုတိတ်တယ်တဲ့ဒီအဖေမေရဲ့အထိအတွေ့အကြုံဒီကလေးကအမြန်ဆုံးအကုန်မတည်ဘူးလားတိတ်လားဘာကြောင့်လဲအထီးတွေ့ကောင်းလို့ဖွတ်တပ်ကအထီးတွေ့ကောင်းလို့ကာယဟောဒီခန္ဓာကိုယ်ကြီးကိုဖွတ်တပ်ကအထီးတွေ့တာသာသမီရဲ့ခန္ဓာကိုယ်မိဘအထီးတွေ့တဲ့အခါမှာမိဘရဲ့အထီးတွေ့ကြောင့်သာသမီမှာကောင်းတဲ့အာရုံဖြစ်ပါစေအဲ့လိုမိဘရဲ့ရှေ့မှာသားလေးတွေသမီးတွေရဆိုးပြပြီးငိုပြပြီးဒီလိုဖြစ်ပြီးဆိုရင်မိဘတွေကကြာကြာမခံဘူးလေခန္ဓာလေးနဲ့တကူသူလူချင်းလာလှုပ်ပြီးတယ်ဖြည့်ပြီးတယ်ချော့ပြီးတယ်ဒီလိုလှုပ်ပြီးတယ်လို့အဲ့ဒီမိဘအသက်ပြန်ကြီးပြီဆိုလို့ရှိရင်လေတဲ့အဲ့ဒီသားသမီးတွေကအဲ့ဒီမိဘအတွက်အဲ့ဒီသားသမီးရဲ့အထီးအတွက်ကြောင့်အဲ့ဒီအဖေအဲ့ဒီအမေဟာကောင်းတဲ့အာရုံဖြစ်သွားပါစေတဲ့နော်မိဘရဲ့အထီးကြောင့်သားသမီးတွေမှာကောင်းတဲ့အာရုံဖြစ်ပါစေသားသမီးတွေရဲ့ဖွတ်တပ်ပါအထီးတွေကြောင့်မိဘတွေမှာကောင်းတဲ့အာရုံဖြစ်ပါစေဆရာရဲ့အထီးတွေကောင်းကြောင့်သားသမီးတပည့်မှာကောင်းတဲ့အာရုံဖြစ်ပါစေတပည့်ရဲ့ဖွတ်တပ်ပါအထီးတွေကောင်းကြောင့်ငြိမ်းမှုထိုင်မှုပြောမှုဆုံးမှုတတ်တာပေါ့နော်အဲ့ဒါကြောင့်ဆရာမလည်းကောင်းတဲ့အာယံအာရမဏပစ္စည်းကိုကောင်းတဲ့အာယံဖြစ်ပါစေ။နောက်တမေဓမ္မမနောဝိညာဏဓာတုယတန်တမယောတကနိသဓမ္မနအာရမဏပစ္စည်းနပစ္စည်းရောအကုန်လုံးချုံပြီးတော့ပြောမယ်ဆိုရင်ဓမ္မယောအာယံ6ပါးလေရူပယောတတ္တယောရူပတတ္တကန္နရတ္တပုရပဓမ္မယောဓမ္မယောဆိုတာစိတ်ကူးတာဓမ္မယောဆိုတာဘာလို့တားလဲလဲကိုအကြောင်းကိုတစ်ဖက်လူကစိတ်ကူးတာနဲ့တပြိုင်နက်အဲ့ဒီလူရဲ့စိတ်ထဲမှာကောင်းတဲ့အာယံဖြစ်ပါစေ။ဇနီးအကြောင်းကိုခင်မုန်းကတွေးတယ်တွေးလိုက်တာနဲ့တပြိုင်နက်အဲ့ဒီခင်မုန်းစိတ်နဲ့ကောင်းတဲ့အာယံဖြစ်သွားပါစေ။ခင်မုန်းအကြောင်းကိုဇနီးကတွေးတယ်တွေးလိုက်တာနဲ့တပြိုင်နက်အဲ့ဒီဇနီးရင်နဲ့ကောင်းတဲ့အာယံဖြစ်ပါစေ။ဆင်းရဲအကြောင်းတပည့်ကတွေးတယ်တွေးလိုက်တာနဲ့သူ့စိတ်နဲ့ကောင်းတဲ့အာယံဖြစ်ပါစေ။မိဘအကြောင်းသားသမီးကတွေးတယ်သူအကြောင်းတွေးလိုက်တာနဲ့တစ်ဖက်လူစိတ်ထဲမှာကောင်းတဲ့အာယံဖြစ်ပါစေ။အဲ့ဒါကိုတပ်ပေတ္တမမနောဝိညာဏဓာတုယလို့ခေါ်တယ်။အာရမဏပစ္စည်းရောဒီအတိုင်းလိုက်နိုင်ရင်ကျင့်သုံးရင်အကျိုးမရှိဘူးလားရှိလား။ရှုပ်ရင်လည်းအပွင့်တတ်ဖြစ်တယ်အလွန်ကောင်းတယ်ဒီတိုင်းလိုက်နာကျင့်သုံးရင်လည်းမကောင်းလားကောင်းလားဘုရားရှင်အကုန်လုံးလိုက်ပြောတာကဲဝိပဿနာရှုတော့အောင်ကြည့်မယ်ရူပယရဏဇဂုဝိညာဏဓာတုယတန်သမျောတကနိသဓမ္မနအရမဏပစ္စေနာပစ္စယရူပဆိုတာယုတ်ဇဂုဆိုတာမျက်လုံးဒီယုတ်ကြီးကိုဒီမျက်လုံးနဲ့ကြည့်လိုက်တဲ့အခါမှာနော်ကြည့်လိုက်တဲ့အခါမှာကြည့်လိုက်တဲ့သူရဲ့စိတ်ဘလို့မြင်လဲဆိုတော့တို့ကတော်တော်များများယောက်ျားကြီးမြင်တယ်မိန်းမကြီးမြင်တယ်ဥပဒူကြီးမြင်တယ်ဒေါ်ပဒူကြီးမြင်တယ်ကိုဦးဇင်းတရားဟောနေတယ်သူယောဂီတွေကဥစဉ်ကိုကြည့်တယ်အဥပကစီယာကြီးဟောနေတယ်လို့ဒီလိုမြင်တာနော်တကယ်ဝိပဿနာရှုတော့အောင်ကြအဲ့လိုမမြင်နဲ့တဲ့နော်ငါဆိုတာကြီးမမြင်နဲ့သူတို့မဆိုတာကြီးမမြင်နဲ့နော်ယောက်ျားဆိုတာကြီးမမြင်နဲ့မိန်းမဆိုတာကြီးမမြင်နဲ့ဒီယုတ်ကြီးပဲနော်ဒီယုတ်ကြီးလို့မြင်ဒီယုတ်ပဲလေဟုတ်တယ်မလားဦးဇင်းကြည့်လိုက်တော့ဦးဇင်းမမြင်ဘူးလားမြင်လားဆိုမြင်တယ်ငါ့ကိုမြင်တာလားယုတ်မြင်တာလားဆိုတော့ယုတ်ကိုမြင်တာယုတ်ကိုမြင်မှဒီယုတ်ဟာလည်းမမြဲဘူးဘလူယုတ်ဖြစ်ဖြစ်မမြဲဘူးဟူတာပဲနာတာပဲတည်တာပဲဘာလို့မမြဲတာလဲဆင်းရဲလို့မမြဲတာအိဋ္ဌာဆင်းရဲတာကဒုက္ခဘာလို့မမြဲတာလဲဆင်းရဲတာလဲဆိုရင်ကိုယ်မပိုင်လို့အဆိုးမရလို့ကိုယ်မပိုင်တာအဆိုးမရတာကအနတ္တမြန်မာလိုပြောမယ်မမြဲဘူးဆင်းရဲတယ်အဆိုးမရဘူးပါဠိလိုဆိုရင်အိဋ္ဌာဒုက္ခအနတ္တဒီရူပယရဏဇဂုဝိညာဏဓာတုယဒီဟာကိုကြည့်ပြီးတော့ဝိပဿနာရှုတော့အောင်နော်ကိုကယောက်ျားပဲမြင်လိုက်တာမိန်းမပဲမြင်လိုက်တာဥပဒုပဲမြင်လိုက်တာဒေါ်ပဒုပဲမြင်လိုက်တာငါမြင်လိုက်တာသူတို့ဘာမြင်လိုက်တာယောက်ျားမြင်လိုက်တာမိန်းမမြင်လိုက်တာရူပံယုတ်ကြီးလို့မြင်လိုက်တဲ့အခါမှာငါသူတို့ဘာယောက်ျားမိန်းမကွဲသွားယုတ်နဲ့နံကွဲသွားယုတ်နံကွဲတော့ဝိပဿနာမြင်တယ်ဝိပဿနာထင်တယ်အဲ့ဒီလိုရှုကြတာတဲ့ရှုရင်းရှုရင်းနဲ့ရဟန္တာအဆင့်ကြီးဖြစ်တာရူပတတ္တဒီတိုင်းပဲ
ကန္တာရတ္တဘုရဘဓမ္မယောအကုန်လုံးဒီတိုင်းပဲဒါဝိပဿနာရှုတော့နော်ဝိပဿနာရှုတော့ကြည့်မယ်ဆိုရင်လည်းပဋ္ဌာန်းဤနဲ့တရားလူပြားမဲ့ရသွားတဲ့ယဟန္တာပုဂ္ဂိုလ်တွေအများကြီးပဲနော်ပဋ္ဌာန်းရုပ်လို့အပွင့်တတ်တယ်ဖြစ်ပြီးစီးပွားရေးလူငယ်ကျမ်းမာရေးကိစ္စတွေအစဉ်ပြေသွားကြတဲ့သူတွေအန္တရာယ်ကင်းကြတဲ့သူတွေအများကြီးပဲပဋ္ဌာန်းဤတိုင်းလိုက်နာကျင့်သုံးလို့အကျိုးရှိတဲ့သူတွေအများကြီးပဲဒါကြောင့်ဘဝနေနည်းလို့ဒီလိုအစဉ်အပြောလိုက်တာနော်အာရမဏတစ်ခုလောက်တော့ဆက်သွားလိုက်မယ်နော်အာရမဏပြီအဓိပတိအဓိပတိတစ်ခုဆက်သွားလိုက်မယ်အဓိပတိပစ္စယောတိမပြီးရင်နောက်နေသွားမယ်ပဋ္ဌာန်း24ပစ္စည်းပါလို့ခုမှ9ပစ္စည်းရှိတယ်ဘယ်ပြီးမလဲဝိဇ္ဇာတဲ့သူတွေကနိုင်ကြည့်နေအဓိပတိပစ္စယောတိဇန္နာဓိပတိဇန္နာသဗျောတကနာဓမ္မနာတသမုဒ္ဒနာနိသရူပနာအဓိပတိပစ္စယနာပစ္စယောဆိုကြပါဦးတို့ဖွဲ့တယ်အဓိပတိပစ္စယောတိသန္တာဓိပတိသန္တာသံယောတကနာဓမ္မနာတသမုဒ္ဒနာနိသရူပနာအဓိပတိပစ္စယနာပစ္စယောအဓိပတိဆိုတာအကြီးအကဲကိုပြောတာအဓိပတိဆိုတာဘာကိုပြောတာလဲအကြီးအကဲအကြီးအမှုအကြီးအကဲအကြီးအမှုကိုပြောတာဘုရားရှင်ကလေလောကီချမ်းသာကိုလောကုတ္တရာချမ်းသာကိုနောက်ဆုံးနိဗ္ဗာန်ချမ်းသာတိုင်အောင်ရဖို့အတွက်တဲ့မင်းတို့အကြီးအကဲတစ်ပွဲမွေးထားအကြီးအမှုတစ်ပွဲထားတဲ့လောကီမှာလည်းချမ်းသာဖို့အတွက်လောကုတ္တရာမှာလည်းချမ်းသာဖို့အတွက်အိုးနိဗ္ဗာန်ချမ်းသာတိုင်အောင်ရဖို့အတွက်လောကမှာချမ်းသာတွေစုစည်းလိုက်လို့ရှိရင်ချမ်းသာ5မျိုးပဲရှိတယ်ချမ်းသာဘယ်နှမျိုးလဲ5မျိုးပါနံပါတ်1လူကံမကုန်ချမ်းသာသိချမ်းသာလူချမ်းသာသူများလူစားနိုင်တောက်နိုင်တယ်သူများလျင်စီကိုစီးနိုင်တယ်သူများကားစီစီးနိုင်တယ်အဲသူများစားတယ်စားနိုင်တယ်သူများဝတ်တယ်ဝတ်နိုင်တယ်လူချမ်းသာပေါ့နော်လူချမ်းသာသိချမ်းသာလူချမ်းသာထက်နတ်ချမ်းသာကပိုပြီးတော့ချမ်းသာတယ်တဲ့လူချမ်းသာတဲ့နတ်ချမ်းသာတဲ့ဇန်ချမ်းသာပို့ပြီးတော့ချမ်းသာလေနတ်ချမ်းသာတဲ့ဇန်ချမ်းသာတဲ့ဝိပဿနာချမ်းသာပို့ပြီးတော့ချမ်းသာလေဝိပဿနာရှုတဲ့သူတွေရှုဉာဏ်နဲ့ရှုခွင့်နဲ့ကြိုက်ပြီးဆိုအလုံးချမ်းသာနော်ဝိပဿနာချမ်းသာတဲ့မဲချမ်းသာပို့ပြီးတော့ချမ်းသာလေတဲ့မဲချမ်းသာတဲ့ဖို့ချမ်းသာပို့ပြီးတော့ချမ်းသာတယ်ဖို့ချမ်းသာတဲ့ပို့ပြီးတော့ချမ်းသာတဲ့ချမ်းသာနိဗ္ဗာန်ချမ်းသာလူချမ်းသာနတ်ချမ်းသာဇန်ချမ်းသာဝိပဿနာချမ်းသာမဲချမ်းသာဖို့ချမ်းသာနိဗ္ဗာန်ချမ်းသာချမ်းသာစုစုပေါင်းဘယ်နှမျိုးလဲဘုရားရှင်အမြင့်ဆုံးဖြစ်တဲ့နိဗ္ဗာန်ချမ်းသာတန်အောင်ရဖို့အတွက်ဒီအတိုင်းဤကွယ်တဲ့တေချာပေါက်ဖြစ်တယ်အမြင့်ဆုံးဖြစ်တဲ့နိဗ္ဗာန်ချမ်းသာတန်အောင်ရဖို့တောင်မှဒီအတိုင်းဤတေချာပေါက်ရသေးတယ်လို့ဘုရားရှင်အာမခံထားသေးတယ်ဆိုရင်အနေဆုံးချမ်းသာဖြစ်တဲ့လူချမ်းသာလောက်ကတော့ဒီတိုင်းကျင့်သုံးရင်နေရင်တရားပေါင်းမရနိုင်လားရနိုင်လားဒီအချက်လက်တည်းကအမြင့်ဆုံးဖြစ်တဲ့နိဗ္ဗာန်ချမ်းသာတော့ရသေးတယ်ဆိုအနေဆုံးဖြစ်တဲ့လူချမ်းသာလောက်ကတော့ဒီအင်္ဂါရက်ဒီအချက်လက်တည်းကတုန်နေသိတဲ့ဆိုထားတဲ့သချင်းစင်းတဲ့စကားရောပြောရမယ်ဆိုရင်တော့ပြင်းအောင်ပြင်းနေတယ်နော်ကလေးတွေပြောပြနေတယ်ပြင်းအောင်ပြင်းနေတယ်အဓိပတိပစ္စယောဒီအတိုင်းနေအမြင့်ဆုံးနိဗ္ဗာန်ချမ်းသာတိုင်ရရတယ်သန္တာဓိပတိသန္တာသံယောတကနာဓမ္မနာတသမုဒ္ဒနာနိသရူပနာအဓိပတိပစ္စယနာပစ္စယောခြေသားတို့ခြေသမီးတို့တဲ့မင်းတို့ကြည်ပွားခြင်းနဲ့တုတ်တက်ခြင်းနဲ့ချမ်းသာခြင်းနဲ့ဆိုရင်လောကီမှာလည်းကြည်ပွားခြင်းနဲ့တုတ်တက်ချမ်းသာခြင်းနဲ့လောကုတ္တရာမှာလည်းကြည်ပွားတုတ်တက်ချမ်းသာခြင်းနဲ့ဆိုရင်နံပါတ်1အကြီးအမဲတစ်ပွဲမွေးထားကြကွယ်ကြီးကြီးမားမားကြီးထားဘာအောင်ကြီးကြီးမားမားထားရမလဲဆိုနံပါတ်1စန္ဒာဘာအောင်ကြီးကြီးမားမားထားရမလဲပါဠိလိုပြောမယ်သန္တာဓိပတိသန္တာသံယောတကနာဓမ္မနာတသမုဒ္ဒနာနိသရူပနာအဓိပတိပစ္စယနာပစ္စယောသန္တာပြင်းပြင်းထန်ထန်ထာသန္တာကြီးကြီးမားမားထားတယ်ကိုကိုကိုတုံးသက်ငါရဲ့ဘဝကြီးပွားမှုအတွက်တိုးတက်မှုအတွက်ချမ်းသာမှုအတွက်ငါသန္တာတွေအားကောင်းသလားငါသန္တာတွေညံ့နေသလားကြီးပွားတိုးတက်စေလောက်တဲ့သန္တာမျိုးငါတဏ္ဍာမှာရှိရဲ့လားငါသန္တာယောတိယောရဲ့လားဒီလိုတုံးသက်ကြည့်
ခုနမဥစဉ်စာလေးတစ်ပုဒ်ရေးထားတယ်ခေါင်းစည်းရဆန္ဒအောက်ကဇာတာကဘာလဲဆိုရင်တင်းတစုံတစ်ခုလှုပ်ဖို့စိတ်ဆန္ဒသိပ်ပြင်းထန်နေတယ်ဆိုရင်လှုပ်ဖို့နီးလန်းရှာလိမ့်မယ်တဲ့မဟုတ်ရင်တော့အကြောင်းပြချက်ရှာလိမ့်မယ်ကျောင်းဝင်လာခြင်းနဲ့တရားစကားဝင်ခြင်းနဲ့တရားထိုင်ခြင်းနဲ့ဝိယဝိသလာလှုပ်ခြင်းနဲ့ဖျားလာဖူးခြင်းနဲ့ကောင်းတဲ့ဆန္ဒပေါ့နော်တခုခုလှုပ်ခြင်းနဲ့ဆိုလို့ရှိရင်လုတ်ချင်တဲ့ဆန္ဒသိပ်ပြင်းထန်နေပြီဆိုလို့ရှိရင်နီးလန်းရှာတယ်မအောင်လေဘလို့မဆိုသူ့အလုပ်နဲ့သူတော့ရှိတာပဲဘလို့သွားမလဲဘလို့သွားရင်အဆင်ပြေနေမလဲနီးလန်းရှာတယ်အေးမလုတ်ချင်တော့ဘူးဆိုရင်တော့အကြောင်းပြချက်ရှာဆောင်းလဲဆိုတော့လည်းအေးတာပဲဆောင်းပါလို့နှွေးကြတော့လည်းပူလို့မိုးကြတော့လည်းမိုးရွာလို့အာဘလို့ဖြစ်လို့ညလို့ဖြစ်လို့မသွားရပါဘူးဘလို့ဖြစ်ပါတယ်ဘလို့ဖြစ်ပါတယ်အခုတော့ဗိုင်းကျမ်းမာကြီးတို့နိုင်ငံအကြီးတို့ဒီလိုကိစ္စတွေပါရှိတော့လေအာအကြောင်းလေးတွေရောက်ပြနေတာပေါ့နော်တောင်းလိုက်တော့လေရောက်သွားတာပဲနော်ဦးစင်ဟိုနေ့ကတော့ပြုံးနေရပြုံးနေရစိတ်သာကြောင်းပါပြုံးနေအေးတယ်ရေချိုးမလို့လို့တော့ဒီရေတမုတ်ကလောင်းကလေးကိုဝေ့ပတ်ရေတမုတ်လောင်းကလေးကိုဝေ့ပတ်ကျောင်းကတေကာစားဆိုတော့ရေမှုတွေပါလေမရသေးဘူးအဲရေတမုတ်လောင်းကလေးအောက်ပိုင်းတွေပါရေလောင်းလိုက်တယ်ဒီအပေါ်လောင်းကလေးကိုဝိပတ်နောက်တော့မထိုးပါကွာဆိုတော့ဝူဝူဝူဆိုလောင်းချတာတော့ပြီးသွားဒီကစဉ်းစားလိုက်တော့အော်ဆောင်းတွင်အေးတဲ့နေရာရေချိုးတဲ့အခါပထမရေမုတ်တမုတ်ပဲခက်တာနောက်ရေမုတ်တွေကြလွယ်သွားအစင်ပြေသွားတယ်နော်အေးအေးလေးနဲ့ချိုးရတာကိုယ်တော့ကောင်းသွားတယ်ခုဒီကမာကြီးတွေဒီကကြီးတွေအပြင်မထွက်တဲ့သူတွေလေအပြင်ထွက်လေထွက်တာမရှိတဲ့သူတွေလေတောင်းတော့ကြောက်အောင်နေထွက်ရမှာကြောက်အောင်နေနော်ပထမတမုတ်ပါပဲပထမတမုတ်ပဲပထမတမုတ်ချိုးပြီးတော့အဲ့တော့အဲ့ဒါချိုးလို့ကောင်းတယ်ထွက်ပြစ်သွားတယ်အဲ့ပထမဥစုံစထွက်ပြစ်ဖို့တာနည်းနည်းကြောက်တယ်အပြင်ထွက်တဲ့လူလည်းနေအထွက်သက်ရှိရင်အဲ့ဒါထွက်ပြစ်သွားအလုပ်တစ်ခုကလည်းဒီတိုင်းပဲပထမချင်းလမ်းပဲနောက်လုပ်ဖြစ်သွားဘလို့ပဲဖြစ်ဖြစ်လုပ်ချင်တဲ့စိတ်ဆန္ဒသိပြင်းထန်ရင်လုပ်ဖို့နီးလန်းရှာတယ်မဟုတ်ရင်တော့အကြောင်းပြချက်ရှာတရားထားတိုင်းပဲ9နိုင်လောက်တရားထိုင်ပဲ9နိုင်ဆိုရင်တော်ထားကြင်အောင်ရောင်းနေလို့မနေ့ကမနိုးဘူးမနိုးလို့ဆန္ဒပါဆန္ဒသိပြင်းထိုင်လို့တယ်သူကဆန္ဒယောဒီယောရဲနဲ့ဆိုရင်မနိုးဘူးသိကြတယ်ဆန္ဒသိပြင်းထိုင်လို့ဝန်းလို့တယ်ငါဘာလို့ရမယ်ဆိုတဲ့စိတ်ဆန္ဒထားကြည့်တချို့တွေဆိုငါဘယ်ချင်းဘာထသွားမယ်ဘယ်ဟုတ်သွားမယ်လေစိတ်သွားမယ်သူဆိုကြပါစို့လင်းမမီလို့ရှိရင်နောက်ကျရင်သူကြံခဲ့မယ်လေလက်မှတ်တွေဆုံးရှုံးမယ်လေအငငားထွက်ရင်ပူဆိုးတယ်လေအဲ့သူဆိုးဆိုးထားမယ်ဆိုတဲ့ဆန္ဒသူ့မှာရှိတယ်လေမတော်လို့ရှိရင်သူဆုံးရှုံးမယ်ဆိုတဲ့စိတ်ကရှိတယ်နိအဲ့ဒီစိတ်မျိုးနဲ့မွေးကြည့်မွေးပြီးတော့ထားကြည့်ပါလားလှုပ်ကြည့်ပါလားတရားဖို့ရတယ်ဆန္ဒပဲလှုပ်ဖို့နီလန်းလှုပ်ဖို့လှုပ်ချင်တဲ့စိတ်ဆန္ဒသိပြင်းထန်နေနီလန်းရှာတယ်ဘလို့လုံးမလဲဘလို့လုံးမလဲနီလန်းရှာတယ်ဘလို့မဆိုအလုံးအားတဲ့လူရဲ့လို့သိမရှိဘူးနော်သူ့အလုံးနဲ့သူရှိကြတာယူအလုံးလုံးနေသည်မအလုံးရှုပ်နေကြတာငယ်တော့ခိုင်းနိုင်တော့လှုပ်တာခန္ဓာကိုယ်ကလည်းအသက်ကြီးမှမခိုင်းနိုင်တော့မှနောင်တနေမရနဲ့ငါတို့မခိုင်းခဲ့ရဘူးမလုတ်ခဲ့ရဘူးကုသိုလ်တွေမလုပ်ကြဘူးတရားတွေမမှတ်ခဲ့ရဘူးမရှုခဲ့ရဘူးငါခန္ဓာကိုယ်ကြီးကအထိုင်ထားအစားမကောင်းတော့ဘူးသူများတော်တော်ငါအနာရယ်ဟင်းဒီလိုမျိုးဖြစ်တယ်ငယ်တော့လှုပ်တာခိုင်းနိုင်တော့ခိုင်းတာခန္ဓာကိုယ်ကြီးကတနေ့တိုင်းအချိန်တိုင်းဒီမေတ္တံကိုယ်ကပြန်ပြီးတော့ပေးရမယ်သူ့ထံမပေးရသေးခင်ကိုယ်ကထမင်းနေစားပြီးသူ့ကိုစောင့်နေတာတဲ့ထမင်းနေစားပြီးတော့တင်မင်းနေကိုစောင့်ဒုတိယအလုံးလုံးနေနိုင်သူကတော်သေးတယ်နော်ဇီဝိုင်းလူဝဲကျမ်းမာကြီးစသည်တုံရင်နဲ့သွားနိုင်တဲ့မသိတာလေးကိုတချို့အလုံးမလုံးနိုင်တော့ဘူးမသွားနိုင်တော့ဘူးမလာနိုင်တော့ဘူးဆိုတဲ့သူတွေနေဒီနေရာလေးမှာပဲထမင်းစားတယ်ဒီနေရာလေးမှာပဲအပေါပါသွားတယ်ဒီနေရာလေးမှာပဲအိတ်တယ်ထမင်းစားပြီးတင်မင်းလေးကိုစောင့်နေကြတာတဲ့ဘုရားရှင်တတ္တဝါတွေကထမင်းစားပြီးတင်မင်းလေးကိုစောင့်တင်မင်းကဘယ်အချိန်မှမကောင်းမလဲကောင်းမင်းလေးကိုထမင်းစားပြီးစောင့်နေတာတဲ့အဲ့ဒီအချိန်မပါစင်းတဲ့ဟိတတ်နေသမျှလောက်တာတင်မင်းလာတဲ့ခေါ်အချိန်ခေါ်တဲ့အချိန်ရောက်ရင်ကိုက ready ဖြစ်နေရမယ်တရားအတိတွေလောက်တိုင်းချင်းသူ့ဘာလို့ခေါ်ရင်ခေါ်မခေါ်ရင်ဘာမှဖြစ်ဘူးတို့မှာအဲ့လိုတရားအတိအခံရှိမထားရင်ဘယ်လိုမဆိုမခွဲနိုင်ဘူးလေဘဝဝင်ခြင်းမခွဲနိုင်ဘူးဒီသားစုမခွဲနိုင်ဘူးအဓိကကိုခင်တယ်အတွက်ဒီခန္ဓာကိုယ်ကြီးမခွဲနိုင်ဘူးအဲ့ဒီစိတ်နဲ့တွေ့တော့တွေ့တာတဲ့စိတ်ယာကန်းစိတ်လောဘစိတ်ပေါ့လောဘနဲ့တွေ့ကြိတ်တာပြင်ရောက်လေဤကန္တာမကျင်တဲ့အလိုမကြတဲ့ဒေါသနဲ့တွေ့ပဲဒေါသနဲ့တွေ့ငရဲပြင်ရောက်လေဤကန္တာတွေ့မိမောတဲ့စိတ်နဲ့တွေ့မယ်ဆိုမောဟနဲ့တွေ့သတိဆံပြေရောက်လေဤကံသာအဲ့ဒါတွေဖြစ်ကုန်ပဲအတိယမိုးခင်အတိညာဥအောင်အနာရောဂါတွေထူထပ်မှုတွေမဖြစ်ခင်အတိညာဥအောင်တတ်နိုင်သမျှလှုပ်တာလို့စီပိုင်းလူဝင်ကျမ်းမာရေးတဲ့လောက်ရမှာပဲ
တရားအလုပ်လည်းလုံးဝပြတ်ပဌာန်းကြတဲ့လှုပ်တာလို့ဒီလိုလေးဥစဉ်ပြောချင်တယ်နော်။နံပါတ်၁ဆန္ဒတရားအလုပ်လုပ်လို့စီးပွားလုပ်လို့ဆန္ဒသိပြင်းထန်ရင်ဖြစ်အောင်လုပ်တယ်။ယုတ်တိရောရဲ့ဆန္ဒလေးနဲ့ဆိုရင်တော့အဖြစ်တော့အကြောင်းလျှောက်ပြန်။ခုနကစာလေးရေးထား။တင်းတစုံတရားလုပ်ဖို့စိတ်ဆန္ဒသိပြင်းထန်နေတယ်ဆိုရင်လုပ်ဖို့ဒီလန်းရှာမယ်မဟုတ်ရင်တော့အကြောင်းပြချက်ရှာလိမ့်မယ်တို့အဖွဲ့တွေကအကြောင်းတွေလျှောက်ပြနေတဲ့သူလားနီးလန်းရှာတဲ့သူလားကိုကူကိုသုံးသပ်နီးလန်းရှာရင်တော့မဆိုးပါဘူးနော်ကဲဆန္ဒပြီးတော့ပါလေဝိရိယဝိရိယနေဝိရိယဝိရိယကံမြောတကနာဓမ္မနာတန်သမုဒ္ဒနာနေသရူပနာအဓိပတိပစ္စယနာပစ္စယောဆန္ဒကြီးမမထားရုံနဲ့မပြီးသေးဘူးနောက်ကလုံလဝိရိယလည်းလိုက်ကောင်းမယ်တဲ့ပြင်းနေတဲ့လုံလဝိရိယမရှိရင်ဘာမှအဆင်မပြေဘူးနော်ဝရိယလည်းရှိရမယ်ဝရိယထူညာကကိုညာလည်းတော့ကပါအောင်မယ်ရသော်ပြားဟောတာကသူ့ဝိရသုတ်ဆိုတာရှိတယ်တရားမင်းကြီးကသူ့ရဲ့သားသူ့ဝိရအောင်ဆုံးမတဲ့အခန်းတရားမင်းကြီးမှာသားတယောက်ရှိသားရှိတယ်သူ့နာမည်ကသူ့ဝိရတဲ့သူ့ဝိရကိုတရားမင်းကပြောတယ်ဟေ့အောင်ဟိုမှာအတူတာတွေတက်လာပြီးခြေသားမင်းစစ်တွေပြင်ဆင်တော့ပြင်ဆင်တော့လုံတော့ခိုင်းတော့သူအေးအေးဆေးဆေးပေါ်ပေါ်တန်တန်ပဲအိတ်လိုက်စားလိုက်ပြောပါလေဒီလိုနေတယ်တဲ့တော့ခြေသားသူဝိရမင်းပြင်းစင်တော့ဟိုမှာအတူတာတွေစစ်တက်ရေတက်လာပြီးအန္တရာယ်ပြုတ်လိုက်မယ်အဟုတ်ကဲ့အဖေဆိုပြီးတော့ဒီတိုင်းပဲသူကမိမိရောပေါ်စားနေတယ်တဲ့သုံးချိန်မြောက်ခေါ်ပြောခေါ်ပြောပြီးသွားတဲ့အခါမှာတရားမင်းဟိုလိုပြောမယ်ဆိုရင်စိတ်မရှိတော့ဘူးသူသားကဘာပြောလဲဆိုတော့ခြေသားသူဝိရတဲ့အလုံးမလုံးပဲနဲ့မကြိုးစားပဲနဲ့လုံလဝရိယမရှိပဲနဲ့ကြီးပွားတဲ့နေရာတိုးတက်တဲ့နေရာချမ်းသာတဲ့နေရာရှိသလားတဲ့ရှင်မင်းရောက်အောင်သွားတဲ့ပြီးရင်ငါ့ကိုလည်းအဲ့ဒီနေရာကိုရောက်အောင်ခေါ်တဲ့တရားမင်းပြောတာနော်ဘုရားရှင်ကနေပြီးတော့ဒီစကလုံးကိုပြန်ယူပြီးတော့ခြေသားတို့ခြေသမီးတို့တဲ့ဘုံကံအားလျော်စွာကုသိုလ်ကံအားလျော်စွာစံမြန်းရတဲ့တရားမင်းတောင်မှသူ့သားကိုလုံးလဝရိယမရှိဘဲနဲ့ကြီးဝတဲ့နေရာတိုးတက်တဲ့နေရာချမ်းသာတဲ့နေရာရှိရင်မင်းရောက်အောင်သွားငါ့ကိုလည်းရောက်အောင်ခေါ်လို့ဒီလိုပြောသေးတယ်ဆိုရင်တဲ့တို့လူဘုံလူလောကလူဘဝဆိုတာကိုလုံးမှကိုရတာကိုလုံးမှကိုရတဲ့အနေအထားမျိုးမှာလုံးလဝရိယနဲ့ပူပြီးတော့ကြိုးစားတဲ့နေတဲ့လုံးလဝရိယမရှိဘဲနဲ့ကြိုးစားအားထုတ်မှုမရှိဘဲနဲ့ကြီးဝတဲ့နေရာတိုးတက်တဲ့နေရာရှိရင်ချစ်သားတို့ချစ်သမီးတို့မင်းတို့ကိုယ်တိုင်ရောက်အောင်သွားကြကွယ်ငါဖျားရှင်ကိုလည်းရောက်အောင်ခေါ်တဲ့ဒီလိုမိန့်လုံးလဝရိယတဲ့လည်းဘုရားရှင်ကလုံးလဝရိယသိကြည်တာသိကြည်တော့ဝီရနမောတိဘုရားဝီရတုဝိဘမတော်သိတပ္ပတိတမ္ပါဒပရိပန္နောတမိတတမေတရဏဘဝဆိုတာနမောတိခါရရှိတယ်နိဝီရဆိုတာရဲရင်တာလုံးလဝရိယရှိတာလုံးလဝရိယရှိတဲ့ဘုရားဆိုရင်သိနေတတ်တယ်ဘုရားရှင်မပြောနဲ့တို့တော်မှ तू ကတော့ကြိုးစားတယ်လုံးလဝရိယရှိတယ်ဆိုနှစ်တတ်တယ်ငပြင်းပါကွာပြင်းလိုက်တာတော့အရေကိုထွက်ဝရိယကိုမရှိဘူးဆိုရင်သိမခံနိုင်နော်ဒီလိုရှိတယ်။အဲဆိုလုံလဝရိယရှိရှိနဲ့တက်တယ်နဲ့မြ။လောက်ကြချူစားကြလို့လောကီနဲ့ជីវတ်တွတ်တက်ဖို့ချမ်းသာဖို့အတွက်လောကုတ္တရာနဲ့ជីវတ်တွတ်တက်ချမ်းသာဖို့အတွက်လုံလဝရိယရှိရှိနဲ့လုပ်။လုံလဝရိယမရှိဘဲနဲ့ជីវတ်တွတ်တက်တဲ့ချမ်းသာတဲ့နေရာရှိရင်မင်းရောက်အောင်တော့ငါ့ကိုလည်းရောက်အောင်ခေါ်တယ်။တက်တယ်နဲ့မြလောက်ကြလို့ဒီလိုလေးပြောချင်။နောက်စိတ်ဓာတ်တိပိဆန္ဒပြင်းထန်ရုံနဲ့မဖြစ်ဘူးဝရိယရှိလို့ဝရိယချင်ုံနဲ့မဖြစ်ဘူးစိတ်ဓာတ်ကလည်းကောင်းအောင်ပါကိုယ်စိတ်ကိုမလိမ္မာလိမ္မာအောင်မရင်ကြီးရင်ကြီးအောင်မသိမ့်မွတ်သိမ့်မွတ်အောင်ဆုံးမစိတ်ကလေးကောင်းနေပြောသည်မစကားနေကောင်းနေစိတ်ကလေးကောင်းနေလုပ်သည်မလုပ်နေကောင်းနေစိတ်ကလေးကောင်းနေတွေးသည်မတွေးနေကောင်းစိတ်ကောင်းနေစိတ်ကလည်းကောင်းနေနောက်မှလုံးလုံးဝရိယလည်းရှိရင်အဆင်ပြေတချို့မိသားစုတွေတချို့မိဘနဲ့သားသမီးတချို့ဇနီးနဲ့ခင်ပွန်းအဲ့ဒီလုံးလုံးဝရိယရှိတဲ့သူနဲ့ပြင်းတဲ့သူတွားတွေ့ရင်အဲ့ဒါမတည့်တာများတယ်စနီးဖြစ်တဲ့သူကလုံလဝရိယရှိတယ်ကြိုးစားတယ်စောစောထားအလုပ်တွေလုပ်ကြိုးစားလူချမ်းဖြစ်တဲ့သူကမိုးဝဲယူဝဲအိတ်ပီပီဆိုရင်းနေအဲ့ဒါမတည့်ဘူးအခင်မဖြစ်တဲ့သူကကြိုးစားတယ်လုံလဝရိယရှိတယ်ဟိုစနီးဖြစ်တဲ့သူကပြင်းရင်လည်းအဲ့ဒါမတည့်ဘူးစနီးနဲ့ခင်မမိဘနဲ့သားသမီးကြည့်မလားဒီကလေးကတိတ်ပြင်းလို့ရင်အဲ့ဒါအဖေအမေကပထမချော့ပြောချော့ပြောနောက်ကျတော့အဲ့ဒါချော့ပြောလို့မရတော့ရရပုတ်ပဲတချို့မိသားစုဆဲရဆိုရဖြစ်ကုန်အေးရနှွင်ရအထအဆဲတန်ဆူတန်နဲ့ကြားရနော်ပြင်းတဲ့လူနဲ့လုံးဝဝိရိယရှိတဲ့သူနဲ့တဲ့မတဲ့ဘူးခဏခဏပြတော့ပြတော့ဖြစ်တယ်စိတ်ဓာတ်ကလည်းကောင်းအောင်စိတ်ဓာတ်တည်ပြီစိတ်ဓာတ်ဆိုတဲ့နေရာမှာတော့အကုန်သူကအရာရာစိတ်ကဆောင်းတာအောင်ကိုယ်စိတ်ကိုလိမ္မာအောင်ယဉ်ကျေးအောင်သင်မွေးအောင်ဆုံးမရင်တိတ်ပြီးတော့အဆင်ပြေတယ်နေရာထိုင်ရတာလည်းအဆင်ပြေတယ်သူစိတ်ကရင်တော့
ကိုယ်စိတ်ကိုဆုံးမမှုနဲနိုင်တယ်ကိုယ်စိတ်ကထုံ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 ဖြစ်ကျင်တယ်ခက်ထန်ကျင်တယ်ကြမ်းတမ်းကျင်တယ်ဒီစိတ်ကလေးကိုလိမ်မအောင်ယဉ်ကျေးအောင်တိမ်မအောင်ဆုံးမလာလို့ရှိရင်ဒီစိတ်ကလေးကတိမ်မွင့်နေတိပ်ပြီးတော့ချမ်းသာတယ်စိတ်ကလေးကောင်းနေပြောသမျှစကားတွေကောင်းနေတယ်စိတ်ကလေးကောင်းနေလုပ်သမျှလုပ်တွေကောင်းနေတယ်စိတ်ကလေးကောင်းနေတွေးသမျှအတွေ့အကြုံကောင်းနေတယ်ယဉ်တော်ဆိုလို့ရှိရင်တချို့ဆိုင်တွေတချို့အိမ်တွေမှာကက်ကတ်ထားတာရှိတယ်တင်ကောင်းလျင်ကျွန်တော်မဆိုးပါကိုယ်စိတ်ကဒါမျိုးသိကြတဲ့သဘောရှိတယ်။သင်ကောင်းရင်ကျွန်တော်မဆိုးဘူး။မင်းကောင်းရင်ငါကောင်းမယ်။မင်းမကောင်းရင်ငါမကောင်းဆိုတဲ့ဒီသဘော။ဒီစိတ်ကလေးကိုလိမ်မအောင်ယဉ်ကျေးအောင်သင်ဝန်းအောင်ဆုံးမလာတဲ့အခါမှာစိတ်ကလေးကယဉ်ကျေးလိမ်မသင်ဝန်းနေပြီဆိုရင်သင်ကောင်းရင်ကျွန်တော်မဆိုးပါဆိုတာမျိုးမကြိုက်တော့ဘူး။သင်ကောင်းကောင်းမကောင်းကောင်းကျွန်တော်ကမဆိုးတော့ဘူးဆိုတာမျိုးဖြစ်သွားတယ်။သူဆိုးရင်ကိုယ်လည်းဆိုးမယ်ဆိုတော့သူရိုင်းရင်ကိုယ်လည်းရိုင်းမယ်။သူတက်ကိုယ်လည်းတက်မယ်ဆိုတော့သူ့လိုဆိုးရရောက်သွားတာပေါ့။နောက်ကြတော့ဒီစိတ်ကလိမ်မာယဉ်ကျေးသိမ့်မွေးလာတယ်သူကသူကောင်းရင်ကောင်းမကောင်းရင်လည်းကိုယ့်ဘောက်ကိုကောင်းနေတော့ပြီးသွားလောကထဲမှာအများကြီးပဲလေမကောင်းတဲ့သူတွေလည်းအများကြီးရှိကြတာကောင်းတဲ့သူတွေလည်းအများကြီးရှိကြတာမကောင်းတဲ့သူတွေမကောင်းနိုင်သူမကောင်းနိုင်ကိုလိုက်မကောင်းဘူးဆိုရင်ကိုယ်လည်းကောင်းမှာမဟုတ်တော့ကိုယ့်စိတ်ကအရင်တော့ဆိုရင်သူပြောင်းလင်းခေါင်ကုန်လို့ပြောင်းဝန်းတဲ့သူပါနောင်မတွန့်ကြောက်တော့မှလည်းနောက်တော့ပါတန်ချောင်းပြော့မေပညီလွယ်လျင်ရွှေစီဝဲချက်တဲ့ဖျောင်းသူပြောင်းလဲကောင်းကွန်းလို့ပြောင်းဝန်းတဲ့သူပါ။ तू ကကိုယ်ပြောင်းရင်သူလည်းပုံပြောင်းမယ်တဲ့။နောင်မတွန့်ကြောက်တော့မှလည်းနောက်တော့ပါတန်ချောင်း။မင်းကငါ့ကိုကြောက်လို့မမထာနာလားဆက်ဆံလို့ရတော့ငါကတော့အဲ့ကြောက်ကိုရိုက်ခွင့်မယ်တန်ချောင်းပဲတဲ့။သူပြောင်းလဲကောင်းကွန်းလို့ပြောင်းဝန်းတဲ့သူပါ။နောင်မတွန့်ကြောက်တော့မှလည်းနောက်တော့ပါတန်ချောင်း။ तू ချိုးလျင်ကြံချောင်းပါ။မင်းကငါ့ဘော်ချိုးတော့ငါကြံချောင်းပဲတဲ့။ညံတစ်ချောင်းခါမှ။မင်းငါ့အပေါ်မှာလာခါလို့ရတော့သူချိုလင်းကြံချောင်းပါညံတချောင်းခါမူတမပင်ထိတ်ခေါင်ဖြန့်ကျဲဟင်းကတီးနိုင်တဲ့သူတမပင်ထိတ်ခေါင်ဖြန့်မှာကျဲဟင်းကတော့တက်တီးအောင်မယ်ဘလောက်တော့ခါလိုက်မှမသိသူဖြူလင်းဖြူကျင်ပါသူငါ့ဘော်ဖြူဖြူစင်စင်ဆက်ဆံလို့တော့ငါ့လိုဖြူစင်ပြီးသားပဲတဲ့သူမဲကမှောင်ကူးမြည်သူငါ့ဘော်မဲငါအမှောင်ကူးပြမှာဆိုကြဆိုတကယ်ဆိုလင်းဓမြကိုလုံနိုင်ငယ်လီတဲ့စလီဥပုံညာကြီးရေးတာသူစိတ်ကရင်တော့အလားမျိုးကြာလာတော့သူ့ဘာသူကောင်းရင်ကောင်းမကောင်းရင်နေကိုယ့်ဘာကိုကောင်းအောင်နေတယ်ဆိုတဲ့စိတ်မျိုးဖြစ်တယ်ကိုယ့်စိတ်ကိုတိမ်ပြအောင်ယဉ်ကျေးအောင်နေလို့ပြစ္ဆုတ်ပန်လည်းကောင်းတယ်တမလွန်လည်းကောင်းတယ်သန္တာတိပတိဝရိယတိပတိစိတ်တာတိပတိနောက်တစ်ခုဟာဝိမန္တာတိပတိဝိမန္တာဆိုတာအဋ္ဌဉာဏ်ပညာပြောတာသန္တာအကောင်းအောင်မယ်ဝရိယအကောင်းအောင်မယ်စိတ်တဲ့အကောင်းအောင်မယ်အဋ္ဌဉာဏ်ဘာမှသုံးမရဘူးအဋ္ဌဉာဏ်ဘာမှမရှိဘူးဆိုအစင်မပြေဘူးစီးပွားလုပ်တဲ့အဋ္ဌဉာဏ်ထင်ရမှာကြောင်းတက်လည်းအဋ္ဌဉာဏ်ထင်ရမှာရောင်းဝယ်လို့လည်းအဋ္ဌဉာဏ်ထင်ရမှာပဲတရားရှုမှတ်တယ်ဆိုတာလည်းဉာဏ်ရဲ့အလုပ်ဝိမာန်သအဋ္ဌဉာဏ်ပညာကတော့ခေါင်းချုပ်ပဲနော်ကဲဘဝနေနေတဲ့ပဋ္ဌာန်သုံးပစ္စည်းနဲ့ဒီကုန်းချုပ်ကြရအောင်တဲ့နဲ့မြတ်နေကြဒီတစ်ခေါက်တော့ပဋ္ဌာန်24ပစ္စည်းတွေ24ပစ္စည်းလုံပြီးအောင်ဟောမယ်ဥစဉ်ပဋ္ဌာန်ဟောရင်နှစ်ပစ္စည်းလောက်နဲ့ပြတ်ပြတ်ထွက်သွားတာညာကဲလောကလေးကြီးတရားသိမ့်မယ်နော်ဆိုတတ္တလောကဓာတ်လူနှံမြမာတွေမြတ်ဗျာဤတရားစေတွေ့ရူတင်လေးစားခြင်းအားကိုစေနိဗ္ဗာန်နှံစံမြတ်နိုင်ပါစေလောဘဒေါသမောဟထိန်ဝေဣမိသုံးပါးကြီးမားသလီနိဗ္ဗာန်ရောက်ကြောင်းတော်ကောင်းတရားတွေ့ကဘာတိတည်းမြထုံးပနိုင်ပါစီကုံမေကိသဝိဝေသတဝသုမကယံတုပါဏိနောဝိကင်သာဟံဝိဝေသတဝဥဇုံသုမကကောဘဝိပါဏိနောညာလံတောင်းတော်တတဝအပေါင်းသောသောလူရှင်လူမမြန်နေတကွာအလုံးသောတရားနာပရိဒတ်အပေါင်းတော်ကောင်းတို့သည်ကုံမေကံနိဗ္ဗာန်ရောက်ကြောင်းခီကောင်းမဟုတ်တဲ့ဝိကံလံကောင်းလဲညင်လံယုံလံဆိုခြင်းဆိုကြည့်တကောဝိဝိဇ္ဇတဝါရှောင်းရှားဖဲ့ခြင်း၍သူမေကံနိဗ္ဗာန်ရောက်ကြောင်းခီကောင်းဖြစ်တဲ့မေခင်ရှိတံခီမံကိုဥဆုံးဖြောင်းဖြောင်းမမှန်ယံတို့လိုက်သွားနိုင်ကြပါစေကုံတတိအဟံဤတကားဖြစ်သောတရားဟောဆရာအကဇီယဟုနာမသမကျွန်ုပ်သည်လည်းပဲကုံမေကံနိဗ္ဗာန်ရောက်ကြောင်းခီကောင်းမဟုတ်တဲ့ဝိကံလံကောင်းလံညင်လံယုံလံဆိုခြင်းဆိုကြည့်တကောဝိဝိဇ္ဇတဝါရှောင်းရှားဖြစ်ခြင်း၍
Tu mẹ gần nơi về yêu cháu khi con chết đẹp mẹ kia chết đẹp khi mẹ ngủ u sầu phong phong mà mà. Tu mẹ gần con lúc xin lúc mà nhà nhà đẹp quá anh luôn đó đi anh bơi đã bằng bờ con đó go. Nơi về yêu cháu khi con có con mong cho bố sống bên này vui. Tiếc họ bao nhiêu giờ số số mà nơi để u sầu cô đơn ngả nề. Nơi về yêu cháu khi con có con xóa lại toàn này để phố cô đi. Bà vì vui nhá con dọa mà tuy phí nhá và gì con thật đi. Kể đi nè áo dân nè dân sát đi sát gà lưu lãn nè cụ tù đi em nhá vui nhá áo dì dạ quên xì đề tù dì dạ quên cảnh lãi sư. Ý đàm bì bầu nhá. Ý đàm bì bầu nhá. Ý vã nà tạ. Ý sinh yó. Ý sinh yó. Ở đù. Xin phê yá. Di đô đô di, chân đi yê khu, sáng ái sĩ đêm nhạc, tà nà di lạc, bảo nà gạo mô, sư dư đô gô, a di, dư lâu dạ vã gạo yi, y gạo mô, khu tô phô gô, sê khu bà vã, sê sê bà vã, tô sân dạ tò, a bì yê bà, a phô a phô a, Siya Dhamma, Sattha Yui, Pongtong Zeti, Shichim Yaswa, Tadwa Nanda, Madhamya Dua, Nya Vivai, Nya Yayui, Tadu Goja Milaya, Kosei Nabya, Chama, Chanta, Vanda Jati, Chị cha bà dì tà đi. À lô chá chá tà miá, Kú tà miá, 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 Chú tà vô chá bà gọng lò. Tà tù, tà tù, tà tù. À lô chá chá tà miá, Kú tà miá, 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 Yú ra mu ya ba gao la ta tu ta tu ta tu a la cha cha da mya ku do mya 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 yú ra mu ya ba gao la ta tu ta tu ta tu a la ku sing na pya cham.